YouTube Maha Channel မှာတင်ဆက်ထားသောဗီဒီယိုဇာတ်ကားတစ်ခုလုံးကိုဖြစ်စေတစိုက်တည်းတာကိုဖြစ်စေကူယူခြင်းအခွေပွားခြင်းနဲ့မြေတီဆိုရှယ်မီဒီယာပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးအနက်တားမြစ်ထားပါရခင်ဗျာကူယူဖော်ပြခဲ့ပါကစက်တွေဥပဒေပုံမှ66ကြောက်ခါငယ်အရာဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှ33ခါဝေးအရာဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်အုံနဲ့ထပ်မပေါ်တော့ထောင်တယ်နဲ့ငွေတန်သိန်း30နှစ်ရက်လုံးဖြစ်ကြတဲ့နိုင်ကြောင်းအတိပေးအပ်ပါရခင်ဗျာမိမပီပီမိုက်လုံးကြည့်ရမိမနော်ကျုပ်ခဲလို့မရဘူးကနားလားနော်ကျုပ်ခဲလို့မရဘူးဟာဟာဟာဘာလို့ရဲကြောက်ပါပြီဘာကြောက်ပါလဲရောက်ကျော်တဲ့ရောက်လုံးလုံးမကျွေးရတဲ့မိမပြေပါဟာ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 မင်းကဘယ်လိုလုပ်လဲ ဟဲ့ ငါ့ကိုခံလုတ်တယ်လို့ပြောအောင်ရှင့်အိမ်မက်ထဲမှာကျမရှင်လုတ်တမခံနေရတယ်ဆိုတဲ့သဘောပေါ့ဟုတ်လားကွာလို့မင်းကလေကွာငါ့ကိုအိမ်မက်တီတော့လိုက်ပြီးမင်းအေးယုံလို့လားကွာမင်းကဘယ်တော့မှပြည်ပြည်လည်းလည်းမပြောဘူးကွာမင်းနဲ့အိပြောသွားတာပါတခါတေးလိုက်ပါလားတခါလည်းတေးလိုက်ပါလားစိုင်သိန်းကြီးရောက်နေတာပေါ်လာပါမရဘူးတေးရမယ်ဟိုကစောင့်နေရတာဟာပယ်မှာပဲကြာရင်ကျမမလေးဈေးရောင်းရတာတစ်ဖက်နော်မျိုးဖို့စို့ဖို့အတွက်ချက်ရပြုတ်ရတာတစ်ဖက်ရားတာတော့ကုတ်ဖို့အချိန်မရဘူးရှင်ရလေးတော်တော်အကျဉ်းသားတရားမရှိတဲ့ယောက်ျားအခုရောရားသေးလားမားရိုက်ရိုက်မယ်နော်တော့မှထွက်နေတယ်ဘာအောင်မလဲဟိုရားရင်ကုတ်ပေးမယ်လို့အဲ့ဒါပြောတာရှင်ရလက်ကြောမတင်းတဲ့လက်နဲ့လာကုတ်လို့ကကျုပ်ဝဲတော်ပောက်သွားအောင်မယ်ဒီမှာကွာအောင်လူကျမရှင်ကိုပြောမယ်နော်ရှင်မတနေ့တည်းလုံးဝမဲ့အလုပ်ဆိုလို့လေကျမစိုက်သိင်းရင်နဲ့စိုက်ဖွင့်ခြင်းဒီနှစ်ချိန်လေးရောပဲရှင်ကျမကိုလာကူပေးရုံမှာအဲ့ဒါကိုတော့ရှင်လက်ကြောတင်းအောင်မလုပ်နိုင်ဘူးဆိုတော့ကျမမလုပ်လို့မလဲသေးပါပဲကြာရင်တော့ဩမင်းရောကွာဟိုကဈေးဝယ်ပြီးတာတို့မင်းမဝင်ကဟင်းချက်တာတို့ကူလုတ်ပေးတယ်လေကူလုတ်တယ်အမလီကူလုတ်တယ်ငါပြောဦးလှီတာတနာကြီးကြာတယ်ပြီးရင်ညောင်းတလေးညာတလေးနဲ့ကျမရှင်ကိုဇက်ကြောဆွဲပေးရမယ်ပုံစံမျိုးမင်းရတယ်ကွာအဲ့တော့ငါမမင်းမဝင်ကရှင်ချက်တဲ့ဟာယူဝါသနာမှမပါတာကွာမိမရဲ့ဖယားဖယားအဲ့ဒီမိုဟင်းကရှင်ထမင်းစားနေရတာမဟုတ်ဘူးလားရှင်ဝါသနာပေါ့ထမင်းစားတော့လားထမင်းစားတော့လားငါအဲ့ဒီမိုဟင်းကရှင်ချက်တဲ့ဆိုတာဆေရောကိုပါမလုပ်ပေးရမယ်လို့တခုတော့ရှိတယ်ကွာငါကစာရေးဆရာဖြစ်အောင်ကြိုးစားနေတယ်လူကွာအေးငါစာရေးဆရာနာမည်ကျော်ဖြစ်လို့ကတော့မင်းဘာမှလုပ်ဆရာမလုပ်အီးစီလီထိုင်ပြီးစိတ်နဲ့နှက်နေရောဆမ်းပါတော့ဆမ်းရှင်ဟာရှင်တယောက်တည်းစိတ်ကူးနဲ့မှယူကြောက်ကိုလာပြီးစွန့်ထဲနဲ့ဘက်နဲ့ငါရဲ့ဆိုင်ရင်တက်ပညာကိုတည်ပြီးတော့မင်းအထင်သေးတာဟုတ်ကွာဒီမှာမင်းရဲ့မုံဟင်းကားဆိုင်ကိုလေဂျာနယ်ထဲမှာထည့်ပြီးပရိုမိုးရှင်လုပ်လိုက်ဟုံးငနဲ့ဆိုနာမည်ကြီးသွားမှာကွာအမလီမလုပ်ပါနဲ့ကိုအောင်သူရဲ့ရှစ်ကြီးခိုးပါရဲ့နော်ရှင်လုပ်လိုက်လို့ကျမမုံဟင်းကလက်မလဲအောင်ရောင်းရရင်လေကျမမြမြတက်ထွက်မယ်နော်ရှင်သာဘုရားကိုအလုရအောင်ကြိုးစားဒီပုံစံတိုင်းကရှင်ကိုကျမအိမ်မှာတင်ပြီးမကြွေးထားနိုင်ဘူးသဘောပါแกปุ๊งตาปุ๊งกินได้มาป่าวนี่ดูแล้วดูโลเราก็น้าแหละอ่ะอยู่เพิ่นซ่าดูอ่ะดีช้องน่ะไม่ป่าวอะแม่ดีในยุคสงช้องอ่ะมึงโตแล้วมึงช้องอ่ะมาโอ้โหเองนึกมันหลุดแต่บ่าวกินแล้วย่าเด้ย่าเด้ทำไมไม่เช็ดแต่บ่าวกินแล้วเลยย่าดิเด้เปียย่าดิမိမလူကြီးစကားကိုပြောတော့လိုက်ကြည့်ဘုံတော့မှားကဲမိမလူကြီးနဲ့ဒုက္ခမိမလူကြီးနဲ့ဒုက္ခဆံပါရဲ့ခေါဟာခေါဟာမကြတဲ့လားဒီမှာချွဲပိုင်းဆောင်နေပြီထောင်းထားတဲ့ငရုပ်ကြီးပဇရက်တခါနဲ့ထိုးထလိုက်မကောင်းဝင်နေတော့မယ်โอเคตะเคียนมาลีอะยะดะกาแลอตีนสกาฉิโลสารอมูณีบีทีมาเย
တခင်မလေးရေတော်မူတော့ချိုးပြီးအလပြင်စင်တော်မူပြီးအစင်သင့်ရှိရောက်ဆက်တာတော်မူပါမယ်တခင်မလေးနော်ဟာကြောင့်မလို့လေဟာရီယာဂူဂူဂူချွန်နေရတာအေးဒီလာချွတ်ချွတ်နင်းနားလေနင်းနေပါညာပေါင်းဟာငါမအိမ်မှုကိစ္စနဲ့လို့ဟာပတ်စံလဲရှားရကို့အဝတ်လဲကို့ရှိုးဟာတခါတလေအမြင်မတော်မင်းဘော်ဒီအစ်စ်ပါသေးတယ်မင်းကတော့အိမ်မှုကိစ္စမကူညီတဲ့အပြင်တပြက်စီတစ်ချက်တော့လဲမမရဘူးဒီမဲကောကောကိုကိုချွဲကိုခိုးမပြေးခြင်းညကြရလေချွဲရဒါတွေမလုတ်တတ်ပါဘူးလို့ကိုကိုကပြောထားပြီးသားလေအဲ့တော့ကိုကိုကဘာပြောလဲဘာမှမလုပ်ရပါဘူးဆိုချွင်းလေးတစ်စက်တောင်မထွက်ရပါဘူးဆိုတနခါပုခွက်ကြောက်လဲလူပေးဖို့မယ်ဆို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 ဒါတော့ဒါပေါ့ချွဲချွဲရဲ့ဒါပေမဲ့အိမ်တော်ငယ်ရုပ်ဖြစ်လာရင်အိမ်မှုကိစ္စတွေပါလို့နည်းဝိုက်ကူညီအောင်ဖြစ်ပါပေါ့သိတယ်သိတယ်ကိုကိုရောင်ကြားရရလေမိမတို့မရခင်ကြတော့ဖြာလို့လိုက်ပြီးတော့ထိတ်ပေါ်တင်ရတယ်ရလဲရပါပြီောဖြာလို့နေလမ်းပြီးတော့ညှိချင်နေကြတာမလားလို့မဟုတ်ပါဘူးဘုရားကြီးရဲ့မဟုတ်ရပါဘူးဘောင်တထဲမဲ့တရွယ်ဆိုတဲ့စကားနဲ့တော်ပြီဒီတော့လုံးဆဲကျင်တာရရရလုံးမယ်လုံးမယ်ဟာမိတ်တေပါဆွေသမီးဟုတ်แล้วนี่คุณน่ะแกจะพูดมาบ่เป้ดีมั้ยดีมั้ยดีมั้ยมาไข่เนาะมาไข่เนาะฮ่าดูครับย่าบิเอ็งว่าบิฮะโหดันเนี่ยเลยอะกูน่าสงสารเลยโหอีรักก็อนันต์อ่ะว่ะยิติล่ะฮะแล้วอเมริกันแตดนี่นอกเปลี่ยนสู้ไปครับวะกูๆอ่ะกองเลยกูโหบ่ลงกูก็เลยอาชาบอลงเปลี่ยนมามาไอ้รักก็อันไหนยาวะนี่ก็บอกอ่ะโหดูก็ทําไมไม่ตื่นทันไลต์ป้าวาวาป้าวาวาป้าวาวาชุชุป้าวาป้าวาป้าเนี่ยเล็กเล็กเนี่ยป้าป้าไม่ใช่เล็กเล็กอยู่ตะชิมาလေးပြာမရှိဘူး။ပန်းနေဘလိုမျိုးဆက်ပြတ်သွားမလဲ။ဒါဟာပန်းနဲ့လေးပြာရဲ့အင်ညမင်းညာဖြစ်စင်ပဲ။ပန်းနဲ့လေးပြာ။လေးပြာနဲ့ပန်းပန်းရဲ့ဘဝပန်းရဲ့ဘဝပန်းရဲ့ဘဝပန်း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 နဲ့တော့ဘဝပန်းလာဒီကောင်းမတောင်းလို့လာချောင်းဘဝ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 ไอ้ตุ้ยปู่ยิ่งไอ้กินตุ้ยจิไอ้ขันษาติเปียผู้ไอ้อนุปัญญาเปียเจ็ดติโอ้พิษีปิดไล่ตาเว้ยว้ามาโมยย้ายแค่กูไม่มีจริงจังล่ะมีอะไรกว่าเมียอะไรมากว่าเนี่ยชินล้านแท้ก็ละเพ่ใส่มาจุ้ยตองทาบะแล้วสิไซชินแม่งมาจกใส่มามวยฮาล่ะไซเนี่ยชินช่วยอีกบาเนี่ยจองจกกูลาเปียวตัวดิดูนี่จ๋าแม่ชินี่แกก็บ่ได้หนอโอ้มีอะไรกว่าดาลิเนี่ยลุลิลีกว่าหูงาอยู่ท่าได้อจุยโหตุมวยงาซาดาเนี่ยฉีลายให้ดูเปียวไล่บ่ดูดิว่างูใส่ทั่วแล้วมันไม่ได้กว่ามีนตองมาผอกติเตี่ยไม่ตู้ล่ะจำมวยงาอลกาดายาหมดโหลล่ะผู้ย้อนอะไรเลยกว่าหูเนี่ยตองมาเป็ดบาดีเลยกว่าจำชินอ่ะนี่โกจีนซาได้ใส่เน้นๆเลยอ่ะไม่ใช่จုံมาတော့လေမိုးလေးอ่ะမိုးจုံအလုတ်လုတ်လိုက်ရတာဖတ်ဖတ်ကိုမောလို့ရှင်ကတော့အာအာရာအကျွေးอยู่တော့ပါရှင်ကလေကျမအာအာမဆုံးဘူးโอ้ဘသူကအကျွေးနဲ့ကျင်းလုံလေကွာကိုကစာသမားပေသမားဆိုတော့ပူဆိုးတာပေါ့ကွာတော်စမ်းမှာပြောလိုက်ရင်စာသမားပေသမားဆိုတာကြီးပဲဟမ်ပြီးတော့လေဘာမှလည်းဖြစ်ရှိတာမဟုတ်ဘူးဟေးတော်တော်မင်းရဲ့ဘောအမမင်းဟာပုံကိုကြီးထိပါမှုနေနေညားလာပြီကွာခမင်းဟင်းမှွေပြီးတော့အရသာဘာမှမသိတဲ့ရောင်းမလို့မိမမျိုးစာသမားပေသမားနဲ့နေပြီးတော့စာကြောင်းပေကြောင်းဘာမှမသိဘူးရှင်ကတော့တော်တော်သိတယ်ဗောသိတယ်
သိတယ်ဟေးဒီမှာရှင်သိရမှာထမိတထဲတမှုတက်လာဘာဖြစ်လို့လဲဆိုတော့ရှင်ကမိမထမိနာခေါ်စားနေတဲ့ယောက်ျားဖြစ်လို့ပဲဟောနော်မှတ်ထားမင်းမမရရတော့ငါဟာအမဒီလက်ကဒီလက်ကအမရှင်ကပြသူဘာဝလို့ရွယ်လားညာလားနဲ့ရှင်ကကျမကိုရိုက်လို့ပြောတော့ရှင်ကျမကိုရိုက်မယ်ဟေးရမနေနဲ့နော်叫着吧，你要不进来呢？叫着吧，把我进来。叫，把我进来。你弄来呢？你弄来呢？我。我来。你弄来呢？好家伙，别把这老没用的叫你来吧。哎呀！你啥嘛子？你啥嘛子？啊！我。哎，我这个这个，我这个没会。啊！去，先叫我躲着他了。啊，躲着。妈妈，没。ဒါတော့လွန်တာပေါ့ဗျာမိမဖြစ်ပြီးသမင်းဟင်းမချက်တတ်ဘူးတဲ့ဒီမှာအတင်းပြင်းကြတော့အရက်တကလိုက်ပြီးနတ်စစ်တော့ပြောတယ်မိမဘလို့စိတ်ကုန်မှုကောင်းတယ်လေဟမ်ကဲအတုံးဖြုံးကြတော့ကြည်ရောလက်ဖွာသလားမမင်းနဲ့မိတ်ကပ်ဖို့နှကန်းနေဖို့အဝတ်စားဖို့ကျွန်တော်ရတဲ့လားကကျွန်တော်ဘိုက်ထဲဝင်တာနင်းနေဒင်းအကျွေးဆက်တာဘမလှုပ်လို့တုံးဟာလှုပ်လို့တဲ့ကုမ္ပဏီကအခြေတယ်မကောင်းလို့ပျောက်တော့ဒါမိမရဲ့အတုံးအဖြုံကြီးတို့နည်းနည်းချို့ကြံတုံးမှပြောတော့ဒင်းပါပြောတယ်မှတ်တယ်လေကိုကလည်းလူမသိဝင်မရှားပါကမချို့ကြီးဘီဒီယိုထားတိသားချွဲတို့ဒီတဲ့ဘယ်တော့မှမစင်ရဘူးတဲ့ဤစောကိုကအာသူကသူဖြစ်လာပါလိမ့်နော်နောက်ကိုကဲကောင်းရောဒီလိုမိမစားမျိုးယူမိတဲ့ကျွန်တော်ရှေ့ဆက်ဘာလုပ်တင်တယ်လဲဆိုတာအကျံပေးသမ်းပါဦးဗျာမင်းမိမောမင်းဘယ်နှခါရိုက်ဖူးတယ်လဲစပါဟာဖြာလေးတော့မတို့ဘူးအောင်ရအေးအဲ့ဒါမင်းရဲ့အကြီးမားဆုံးပြောင်းညင်တယ်ပဲစပါမိမာဆိုအထင်အကြောင်းမရှိလေလို့ပဲဥဒီယာမဲရှောက်သွားနေတာလေဆွေကျင်းပြပြရတယ်လို့ပြောတခါမှတခါရိုက်ခရမမင်းမချိုးပြပါတွေ့ရသေးတာပေါ့ချွတ်ချွတ်ရငါစိတ်မပါဘူးမင်းလိန်မအောင်တော့ငါလက်ပါပြရတော့မဟေးချွတ်ချွတ်ချွတ်ထားတော့လေကွာငါဓမင်းနေကုန်ကျက်နေပြီလေမပါနဲ့ကွာငါထားပါတော့ကိုကိုအလုပ်သွားတော့မယ်ချွတ်ချွတ်ထားတော့ကွာကိုနေမပြင်စင်မင်းဦးမှာပေါ့ဟာကိုကောရစတယ်ကွာအညာလုံးလားကိုကောညာမအေးရဘူးဟာဘယ်နဲ့ဘယ်နဲ့ငါပြဖြစ်ရတာတုံးကိုကိုဟောင်းနေရလေတခုတခုနဲ့မော်တော်ဘုတ်ကတော့ရှုံးပေးရတယ်သူများရင်းမွာလို့ရှင်ခေါင်းကက်တတောင်ကိုကိုလည်းတင့်ရတာနဲ့အာကဲကိုကြီးမစားဘူးဟာရှိပါလားဟမ်သူများအလုံးဘာမှမပြောပဲကြိတ်နာကိုကသူများမကြိတ်နာလို့ပေါ့လေဟုတ်လားလှုပ်ပေးပါမယ်လှုပ်ပေးပါမယ်လှုပ်ပေးပါမယ်သူများနဲ့ရောင်ကြီးငယ်ကြမှာသူကတမင်းစားလို့ဝယ်မှာမလားလို့သူမျက်နှာတော့ကဘာထင်မိလိုက်ခဲ့မိကိုကိုပြုသမျှရဲ့နှူရောင်းမှာပေါ့မင်းရဲ့သမီးမရဲ့ပြောလာချင်ပါမင်းရဲ့မချင်ပါအအဲ့ရတာတော့ကြာလို့နုံးမိတာလေအသေးအံချောခဲ့ရတယ်။ရိုက်များတာရိုက်မင်းအမလေးမုံမိလောက်မယ်။မုံမိလောက်မယ်။ဒီခေတ်ကကြမ်းလို့မဖြစ်ဘူး။ကြမ်းလို့မဖြစ်ဘူး။အဲ့တော့ပညာသာပါပါစဉ်းစား။ကျုပ်စံပါမင်းပါလို့စဉ်းစားစမ်းစဉ်းစားစမ်းချွတ်ချွတ်မင်းဘာလုပ်မလဲဟာ
ไม่รู้ยังหรอตัวพี่ก็ไม่รู้ถ้าบ้านนี้ไม่ได้หรอกอ๋อพี่น่ะจ้าว่าเลยน้องเชฟคนนี้นี่จ้าไม่ใช่นี่เนี่ยจ้าจุ๊บหรอกไม่เอาอยู่พี่เลี้ยงก้าวเลี้ยงจีโอ้เลี้ยงสั่นนั่นด้วยเดี๋ยวเราจะลองคุณจะไปเนี่ยบ้ามาไม่เจอกันบ้ามาไม่เจอกูก็ว่าเลยน้องเขาเลยมั้ยพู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 เนี่ยมึงท่าจ้าอีมาสนุกเฉยเลยงาบ้ามาเลวามาโผล่ ไปเลยปูนี่บ้านนี่เฮ้ทำไมเราก็เช่ามาบ่ไม่เช่ากูว่าเลยเหงาเลยทำไมมัวเชียวกูเปลี่ยนไปล่ะกูว่าเลยเหงาสุดที่จะด่าจังเลยอันนี้มีอะไรข้าจังเลยแล้วฉันต้องอยู่ในตัวไม่มาเช้ามี我老人家，你一年要挣人破百，还多你娘子，我怎么也有眼吃大了呢？我三妈，我三妈，哎，什么？哎，什么？是妈，那咋了？怎么不叫我三妈？明天再问。明天那就马上回来。啊，哎，记得你。 是，是，他怎么好得得，想过了，再看见了，咋？何非也叫俺媳妇俺做外甥的，你不要这么表现。嘿嘿嘿，都跟俺说不听，咱俩谁？俺姨母呢？穿哪的？红酒？喏，你有啊？谁？谁给我们做家的？哇，怎么我谁给你啊？家的？好了，哈哈，家的，家的。 你怎么打没了？老马在门口了呢，没叫我们。嘿，有病有病，就麻痹嘿，他说心烦了，三八零幺标，三八零幺标。 干嘛嘞？嘿，哥，多大呢？哥，先多大呢？哎，我一毛变得钱了，都跑不掉嘛呀！都往里了，哪路往东边去呀？哪路东边去的呀？ 酷噜噜噜噜噜，比我吧，现在多少？加币怪了，酷嘛啊吧，差了嘞。给，那没得理啊吧？哎，嗯，路边呢，老家家的，你问我呗。明天么到的，没嘛，没没有，没交流嘛。哎，啊，好宝贵啊！你看，现在那么，我阿达路，哎，我比你那里多一点，你那边吧，差了。哦，阿达米，出车祸没来不下午啦。 还想在路嘞，没啊，都多嘛呢，过地呢，哎，俺们所有项目是，嗯，好玩嘞，都没办的，你们多吧？哦，那都来来看嘛，都别买大爷，明个啦，没上班还一种，都没个样，俺都谁说你家嘞？哎，我都没表呢，哎呀，一种你干嘛么？他这出去啊，别多嘞，哦，别多啊，没，没嘛，蛮没一面八卦，哎。 呀，这天下可冷么么呀！出来，等你路老大么好，我上来路老大，别管这嘛嘞，你那么便宜了，买点什么吃好喝不？出来，我这都是上来干么喽？没得讲了，讲了，出来也没老板呢，没呢。干么呢？没看奶奶，奶奶出来上来呀？
ไม่หมดอ่ะคุณผู้ชมเลยมันมองหน้าทวนน่ะคุณรอด้วยอ่ะมันมองตาออกสิอ่ะดิล่ะนี่ดิดิดิพี่รอแล้วเลยโหช่วยซึ้งซ้าจริงไล่ก็โหโกโกมาอีเดียวหลุเลยโหเชียอ่ะเลยเฮาอ่ะมันมวยชินี่ล่ะเว้ยสุบิ๊ดแล้วเลยกูตะดิยาไปจะติล่ะนี่ดูดิเว้ยมันมองมาแล้วเลยโหอย่าท้อดิอ่อเลยนะเลย ลูกเนี่ยแหละช่วยเอาจริงหรอพี่มะมวยเนี่ยยกขึ้นมาแล้วยังเสียอ่ะแล้วเนี่ยช่วยกูมะมวยชิโตหน่อยอ่ะมะมวยเฮ้ยช่วยๆเอ้มะงูบาเนี่ยเฮ้มะงูบาเนี่ยนี่ง่ายมาเปาะตะลอกนี่จ้าล่ะเนาะมะมวยเนี่ยมะมวยโอเคเจซุหาละมะมวยอ่ะเจซุเด็ดล่ะมะเลมะเลงัวหาลอลอบายเดียละซ่าล่ะบาบายฉะไหลมะมวย มาสิชิดาก็คุกกระซาวโอเคพี่ๆๆนี่ก็นี่ก็พูดไม่ออกโหพอทุกอย่างเองมะมวยไอ้ตีนาจะจองเฮ้สกาได้แท้ပြောมะนี่ซะมาเนี่ยแล้วจองไม่ได้หนออีมัวนิ่งฉะเลยเฮ้วันตาไล่ตาเอ้ฮับบ่าเสิมกองไล่ตาเบรงมาหรอเองมะมวยอะคู่เว้ยเฮ้ซิงกันนี่จองนี่ อาเช่าขับตัวดีเลยงาประสันไอ้เทียกระโดดก็ไหนตัวเลยเฮ้เมชั่วๆปัญญาปี้เลยตะตีกองเลยกว่าเออซัมบะงาเลยมะม่วงปัญญาปี้จริงไอ้บัวนี่ซิ้นล่ะเนี่ยดามะมะเมอ้าวอ้าวอ้าวดูเฮ้ยอ่ะเมนเลยชั่วๆไล่มาขอเลย อะไรไอ้หมอเปียมาเต็ดผู้งารู้อยู่ๆว่าตรงนั้นเปียนี่จิมากองล่ะฮะกองหนูกองอ่ะเจ้ามึงเฮ้ยไอ้แม่งนอนเลยเฮ้ยเข้าทําแม่งมากว่าใช่ป่ะงาเดียวรู้ชื่ออะไรกว่าเฮ้ยเฮียไม่บาดกัน ไม่บาดกันไม่บาดกันเปล่าเลยจ้ะนี่มึงงาปิ้วเลยไอ้ติ๋มมันหุบบ่กว่าไม่ไปชอบโยนหรอเนี่ยมึงไม่มีหน้ามางาเดียวลงชื่อเลยบ้ามาอ้าวไงเนี่ยอ่ะเดี๋ยวเดี๋ยวนะแม่ชื่อๆอ่ะงาชื่อบ่สนอกูงัวล่ะดีใจงาเลิกกูเนี่ยยัดไล่တော့งามาวงเนี่ยไม่ชื่อเด้ เออเขาชี้ยาวซ้าบุตรบัวชี้ดีเลยกว่าอ๋อไอ้เจ้าบ้ามันไม่ใช่อะไรมาเหรอฮะว่ามีมวยเองว่าเส้นละรอมีมวยมาเตี่ยวไหนล่ะไปซะนี่มาดีเลยไอ้ก่อนปู่ปู่ซ้อมมาเลยกว่าแม่ยิ่งจงดูจี้เจ้ลุกจ้าล่ะโอ้ เฮ้อมมาท่าได้บุล่ะอ่าเบ้ฉิ่งชิ่นนี่บิเลยชั่วๆเยอะอมเลไอ้นี่ไล่ตาจี้โอ้ไม่ยอมอ่ะมะสัวมะมัวเหรอซ้อนชื่อได้เหรอเฮ้บะเนี่ยซ้อนมาเลยมะเนี่ยคนละนายดอกคว้นนี่บิเฮ้ไม่ซ้อหรอกกูนี่มาซุบุชิ่งกูปวดชื่อน่ะกูกูน่ะลงมานูล่ะอืมสิงห์นี่ตลอดจ่ะนี่มามาတော့มะเนี่ย4นายเนี่ยถ่าพี่รอดิสายพุ่มหมดเปลี่ยนเส้นเนี่ยล่ะเฮ้ถ้าอะกูน่ะมาสายตุ๊ญะอะแค่ล่ะนี่แล้วมาไล่
ช่วยไอ้มาลูกเสียมาเขาเนี่ยใกล้จะรู้พ่อจะจ้าลูกเสียเลยช่วยนี่มาลูกเสียมันมือไปพิจารณาเนาะอเมลีอเมลีฮะกูว่าตากูเรามาอ่านเลยจ้ะเลยเนี่ยว่างาพิจารณาไม่สวยงาตีมาไปเนาะเอ้ยเอ้ยเอ้ยมาว้าอันดาเอ้ยว้าอันนี้มาก็เอาเสียงมาเองเอาตัวไปใครดูใครดูฮะเด็กมันยังดับมาลูกย้อนใจชิลูย้อนใจฮะเด็กโอ้ยาเลยโอ้ช่วยเลยโอ้ไม่ป่วยหน่อยมาทีวีตัวจีมาโอเคบาเพียมาเลยตู้ยาทีวีอะไรจีอ่ะนี่พี่ปู่เลยสุดเลยมาซะเต้ๆเลยมองอ่ะแหละมองเต้อ่ะแหละตัวนี้ช่วยเพิ่นจุอ่ะนี่ค้างเนี่ยเอาไก่ตัวมะมูเยพี่เหรอดิตู้อ่ะเปียวได้อ่ะดิล่ะจ้วได้อ่ะจ้วได้ล่ะตู้ทีวีอ่ะเนี่ยญี่ปุ่นเมดดิสิญีอ่ะจี้เจินน่ะเว้ยตู้จ้วล่ะคันบ่เอ้ยจ้วล่ะหลอกดาปฏิณาไม่ရှိပါဘူးมะมูอ่ะช่วยคันနိုင်มาเด้ธรรมะเลยมะป่วยอ่ะเลยมะมูเจ้าเนี่ยโหอติเปียวอ่ะพ่อเปียวล่ะ
妈妈呀，来破路嘞，光腿呀来泰山的路嘞，这这里来打苏罗雪嘞，多路白地比外奶妈嘞。妈，做阿娘我表阿的是的嘞，你妈吹吹，那都看哎哈毛对表来什么，喏。TV 这部我追过了，那只有我被留名那么三年。呀啦，你得参加表了。那说到事情，阿姑都明白。妈妈，穿着毛衣俺穿哪样了？一家过呢。哎，你拿来穿穿，够米的。嗯，再来。啊，昂叔，你不是还没进来？把你给我们那里骗你来？我阿哥老没买呢，谁没骗我账？没有，把你故意骗的喽。那阿妹子呀，把我账给骗了。啊，我，你们三把，卢叔那里，真那潘家的黑叔那里，不要就这个老账嘛。阿哥那家的不干。呀，哎，你们都什么？哎，对嘛，吹吹啊！不要叫你认为啥路，我不要叫个老傻逼呢，麻痹了！你眼中那不好的样子，包管的哥，包管的，怎么包管的？对嘛，我嘞嘛没有这种啊，我不如雇你当位了，没得呀！对呀不，蛮无为没有可嘛用啦！老夫，哎妈，双眼转的勾引你个！哎，他，表面，他跑了表面了。哦，没有，老老的路，天机哦，你怎么跑了路啊？哦，不要啊。啊，没事，我那电不电嘛，我堵啊。对嘛，路里啊没老没有，路没平，我路把那啥家倒下嘛。哦，哎，你开单哩，加干了嘛了瓜？嗯嗯。哎，哎呀，哎哎哎，那什么路吧那瓜？哎，吹吹，带吹，挂面嘞。哪里哪里，哪里哪里走？哪里怎么那么多瓜？哪里啊？我转到送哪里瓜？妈咪啊，那过来我外面买好多瓜。哦，哪里怎么提拔的？没来着了，带弟弟来了。哎，没啊，我屋里瓜。哪里啊？妈咪也吃得起大瓜。哎，阿里干啥来呢？俺们嘛，吃吃的，你得吃别有瓜，没么他。哼。哎呦，哎呦，走，你这个。啊！滚！我来帮你啊！哦，为难死了，啊，冲动吧呢？啊，冲动没用，兄弟，我今天没有视频啊。第一，叫人三步内不得比哟，啊，恐高富，第一家娘家上班的，阿娇，第三步内不得比哟，怎么他来了？恐上嘛去吧。我这里都溜溜的，我溜达达的的呀呀呀耶！我三步瑞亚在溜达了，我溜的三步啥了嘛？我说三步是个点嘛？好嘛，你，我溜啊，我啊的溜啊，溜不溜？样子溜没事啊？跟明年那溜，哎，我跑，我溜了我跑，我不拉稀哒哒哒哒。哦，再可能嘛，是的，你那里身体哦，所以我说上面背的好多啊。好的呀，过年要是弄两张嘛，奖看你。哥啊，你打试试那个，过年妈妈的。哦，第六啦，第六还看呀？那是真的，我得哭了。过年完了看呀？我爸爸过年了呢。哦，真的，真的搞嘛哩？没跟他商量着呢。嗯。老老实实没站那里的，不是讲。哦。真的搞嘛哩？过样都会把那边。嘿，过样。哼，你哩。你那在哭了，对啦，对啦，我那个酒倒了屋里嘞，我比你那吃的多，死样了屋里，我样没扔在屋里嘞。爸呀，死样扔在，我样扔在伢妈包，他伢都不晓得我也是伢里的嫂。我跟你讲，我让你信，哎，我样里边没扔在伢妈里呀。哈，他都三毛偷拿的，哎，三毛偷下来，偷下来，有嘞。啥地呀？红叔啊，你只有红叔啊，电工都搞不过来，哎，谁不就跳出来玩了？哇，我钱来，我把谁着？哇，我把谁着？三爸，没爱的路，谁小路路？没有吹吹啊，能有你啊？
အလုတ်တစ်ခုလုတ်တယ်ဆိုတာဇွဲလုံးလောက်ရှေ့ရန်တင်ရတယ်ကွာနားလေလား Yes စပါသူဆိုင်ကိုလူတယောက်ဖတ်နေဖတ်နေတယ်အောင်ခုရပါကွာလာလေလာလေကွာဒီကွာလာလေကွာခုလည်းဟုတ်လားဟုတ်လားဟဲ့လွဲပါဒီမှာဒီကမင်းပြစားမလို့လွဲတယ်ဟုတ်ကဲ့ညီလာကြောက်ကြောက်ခုန်ထားနေတာဟုတ်ပါဦးနော်ခင်ဗျာဟောဟောဒီဒီလိုပဲညီလေးကကိုတို့ကလုပ်ငန်းကိစ္စအတွက်ကိုလေအခုကိစ္စတွေပြောနေနေညီလေးကရောက်တာဒီကရောသွားတယ်လိုင်းကိစ္စတွေပြောအတူတူပါကျွန်တော်ပြတ်တယ်နေဟက်တဲ့ကွင်းလာညီလေးရဲ့ကောင်မလေးကညီလေးကိုယဉ်သိမှုတွေနဲ့အတူအခါရီမင်းစီကိုလွှတ်လိုက်ပြီဟုတ်တယ်မလားအဲ့လိုမဟုတ်ဘူးခင်ဗျာတိတယ်အဲ့ဒီမဟုတ်ဘူးဆိုတာလည်းဖြစ်ကိုဖြစ်နိုင်တယ်မင်းတို့အချီးရဲချီးရကိစ္စမှာပြဿနာနှမျိုးပဲရှိရကွာအေးလူဒန်းစားကွာချားမှုရဲ့နောက်ပြီးတော့မိဘတွေချင်းချင်းသဘောမတူဘူးပါညာတားမလားမဟုတ်ပါဘူးဗျာမဟုတ်ပါဘူးဟောက်သူဟေးသူပြောတာလည်းနည်းနည်းနားထောင်လိုက်ပါလားကွာမင်းရဲ့ဆိုပါဘူးမင်းရဲ့ဒီလိုကြောင့်အော်ဒီလိုပါဗျ။ဟိုကျွန်တော်ကအဲဒါပေမဲ့ဟိုကျွန်တော်အချိုးကိုကူညီရတဲ့အတွက်အကိုတို့ကျွန်တော်ဘယ်လိုမျိုးဟိုဟာဟာညီလေးကမှားပြီ။ညီလေးထင်တိုင်းမှားပြီ။အကိုတို့ကဒီငွေကြီးတိတ်တိတ်ကမို့စေတနာတက်တက်စေတနာဝန်တန်းနေစေတနာရှိတယ်လား။ဟုတ်ကဲ့။ဟာစေတနာပါလေ။ဟုတ်ကဲ့ပါဟုတ်ကဲ့ပါ။ဟိုဒီလိုလေကွာ။ဟိုစေတနာရှိသလောက်ဆိုတဲ့နေရာမှာအကိုတို့ကဒါစီးပွားပြစ်လို့တာမဟုတ်ဘူးလေကွာ။ဟိုကုသိုလ်လေရဝမ်းလဲဝဆိုသလိုပေါ့ညီလေးရအမှုတွေဆောင်ရွက်နေတဲ့ချိန်တော့ခရီးစိတ်နဲ့စားစိတ်ပေါ့အောင်မြင်သွားတဲ့အခါကျတော့လေအောင်မြင်တဲ့အလျောက်ပေါ့ကွာနော်ဟာသဘောပေါက်ပါပြီဗျာသဘောပေါက်ပါပြီဟုတ်ကဲ့ဟုတ်ပြီသဘောပေါက်ရင်ညီလေးနာမည်ကကျွန်တော်နာမည်စောမျိုးနိုင်ပါစောမျိုးနိုင်စောမျိုးနိုင်ပါဟုတ်ကဲ့တရားဝင်ဟုတ်ကဲ့ပါစောမျိုးနိုင်နေမှာမှန်ပါလို့ပါကွာအသက်အကျွန်တော်အသက်29နှစ်ပါအလုတ်ကိုင်းအကျွန်တော်သင်္ဘောတစ်ခါလိုက်ပြီးပါပြီအခုလာရင်ကိစ္စအဆင်ပြေရေနောက်တစ်ခေါက်သင်းမောလိုက်မှုဖြစ်စေနားပါလေ။ဒီနေ့သင်းမောလိုက်တော့စိုက်ကားနဲ့လိုက်သလားကားနဲ့လိုက်လဲ။ဟမ်။ကောင်းကော။ဝါလေးညီလေးမလေးဟိုဟိုအချင်းဆိုင်တာကောင်းကောင်းရေစကန်ထောက်ခံတာပါလား။ဟာ။ဟိုဒါတော့ကဲငါထောက်ခံတယ်ကွာ။ငါထောက်ခံတယ်ကွာ။မင်းဟာလေဒါလောက်ယုံကြည်တန်တန်မြတ်မြတ်နဲ့ဟောမင်းတော့အချင်းဆိုင်တာကောင်းကောင်းနေဘာလို့ရှောက်မင်းတော့မင်း။ဟမ်လေ။ငါလည်းသိပါတယ်ကွာမင်းကလေ။ဒါလုံးလုံးတော့ရမေးရတာလေ။ကဲဟိုပြီးညီလေးပြောချင်တာဟုတ်ပွင့်ဝင်လင်းတန်းနေပြီပြောတော့ဒီလိုဗျာကျွန်တော်ဖြစ်ပုံပြောရမယ်ဆိုရင်ဟောကညေဒီလေဟိုဒီလိုဟာမျိုးပြောတယ်ဆိုတာဒီမှာပြောလို့မကောင်းဘူးဟိုမှာပြောမှကောင်းတာညီလေးကဟိုမှာနေရတာအားနာစရာကြီးဟိုမှာလေကွာဟောအားနာနေပါလို့မဲတာတောက်တောက်စားစားလေးပြောလိုက်တော့အားလဲရွှေဟောအုံလောက်လဲကြီးအာကြင်ကြင်လေးထွက်လက်ခံနေနော်ဟုတ်တယ်ဒီလက်ခံနေနော်လက်ခံနေလက်ခံပါတယ်ဗျာအာလာဆောအားနာလိုက်တယ်ကျွန်တော်ဘီယာမတော့တယ်ဗျာရဲ့ကျွန်တော်ကိုယ်ပဲတော့ဟမ်ပြင်းပြတော့စင်မောတာဟာဘူရောလည်းဗျာစင်မောတာလည်းဒီကတော့တော့ရမှာဟာဗျာကြည့်ပါရုပ်ဘူရမတာဟောတွေ့ရမှာဒီတကယ်လေးကအကျင့်စာလေးပဲကောင်းပါလေနားလည်းပြောပြဟောတော်တူဒီရတော့တဲ့ကတော့အကျင့်စာရတော့ကောင်းနေတယ်လေကွာတကားအကျဏ်ထောက်နေကြဒီငါတို့မင်းတို့တွေကတော့တက်စားရပြီမင်းရှိနေတယ်ကဲလာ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 မေမေကြွေကြွေပါကဲလာအောင်မြင်ပါလေလာလာတော်မျိုးနိုင်အောင်မြင်ပါစေဗျာအောင်မြင်ပါစေဗျာရပြီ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 စားလို့ရတော့ပြီစားလို့ရတော့ပြီမင်းသာရင်ပတ်နဲ့ပြောငါတို့ကလည်းရင်ပတ်ကြီးနေနဲ့နားထောင်မယ်ဟုတ်လားရင်ပတ်တူရင်ပတ်ပေါ့ကွာဒီလိုဗျာသူနဲ့ကျွန်တော်နဲ့စားတွေ့ခဲ့တာပါ။ကြံမှာပေါ့
ကျွန်တော်ခင်းစားရရအောင်သွားလာအောင်မယ်ဟုတ်ကဲ့နော်မဟုတ်ဘူးနေပြမှမသွားနေအောင်ကြောက်ရမှာကျသွားသွားမဟုတ်ဘူးနေပြမှမသွားနေအောင်ကြောက်ရမှာကျသွားသွားမဟုတ်ဘူးနေပြမှမသွားနေအောင်ကြောက်ရမှာကျသွားသွားမဟုတ်ဘူးနေပြမှမသွားနေအောင်ကြောက်ရမှာကျသွားသွားမဟုတ်ဘူးနေပြမှမသွားနေအောင်ကြောက်ရမှာကျသွားသွားမဟုတ်ဘူးနေပြမှမသွားနေအောင်ကြောက်ရမှာကျသွားသွားမဟုတ်ဘူးနေပြမှမသွားနေအောင်ကြောက်ရမှာကျသွားသ
ဟုတ်အဲ့တော့မင်းကောင်းမလေးနာမည်တော့မသိလိုက်ဘူးကိုဟဲ့လေအဲ့တော့ကံကြမ္မာအဲ့လောက်ပဲပေးတာဟုတ်ဟောမင်းဟာဘာမှအညီစရာမရှိဘဲနဲ့ဘောက်ခံလာနေတာဟောနေုံးလေကိုတို့ကဇက်ကအခုမှ opening ပဲရှိသေးတယ်အဲ့ဆိုလေဆက်လေကွာဒီလိုဗျာကျွန်တော်လည်းအဲ့လိုဖြစ်သွားတော့လေသူကျွန်တော်တော်တော်လေးကိုစိုးရိမ်သွားတာဗျာကျွန်တော်ကဒီကောင်အချုပ်ခန်းထဲတန်းရောက်မှစီးကမ်းမဲ့ရေပတ်တဲ့သူတွေဒီနေ့မှညာမှာမဟုတ်ဘူးဆိုတော့အရင်မိသက်တဲ့ချက်ကြီးစကားတွေကသူ့ကိုပို့ပြီးခြောက်နှက်နေခဲ့တာပေါ့အဲ့ဒီမှာဗျာဟဲ့မလေးရကြည်လာတော့နော်သူချုပ်ခန်းထဲရောက်မှာဟောဒီနေ့ကြမှာအယုံပြက်တာဆိုစီးကမ်းမဲ့စခန်းမှာလုံးဝမညာဘူးအမဟုတ်တဲ့ပြဿနာလေး ਨੇ အချုပ်ခံနေရတယ်သူခဏတနာစရာဘာကူညီပြရပါမလဲခင်ဗျာဟုတ်ပါကြာကျမလေးဒါကြောင့်အတက်နဲ့ကဖမ်းသွားရလို့တော့ပြင်ချင်ပါပါအဲ့ဒီလူကြီးကအတူစမိုင်းတယ်ဗျချစ်ချင်မဲ့ထောင်ကျုပ်ပို့လိုက်ပြီအဲ့တော့မင်းကထောင်မကြောက်ဆိုတာဟာမဟုတ်ပါဘူးကိုရေထောင်ဝင်လို့ရဲစခန်းတော့မရောက်ဘူးပါဘူးအော်မိသက်တွေကလေသူစိတ်ကျဉ်တဲ့အောင်ဆိုပြီးကျွန်တော်ကိုခေါ်သွားတာအလမ်းမှာကြောက်နေပါပါဆုံးလိုက်ပြန်လွတ်လိုက်တာဟောဟုတ်ပြီဟုတ်ပြီဟုတ်ပြီအဲ့ဒီနောက်မှာအဲ့ဒီကောင်မလေးကိုမတွေ့တော့လို့ငါတို့ကစုံစမ်းထောက်လန်းပြီးတော့ရှာပေးရမယ်ဆိုပါတော့ဒါဘောဒါရဲဘောဟာမဟုတ်သေးဘူးအကိုကသူနဲ့ကျွန်တော်နဲ့ပြန်တွေ့ခဲ့ကြတယ်ပြန်တွေ့တာတော့မလေးမျက်နှာချင်းဆိုင်တိတ်တိတ်ကြီးကိုပြန်တွေ့ခဲ့တာဗျာကျွန်တော်မှတ်ပြီ။ဟုတ်ကဲ့။ကျမတောင်းလို့မလာရှင်။မဟုတ်တာကျွန်တော်ကသာတောင်းမှာပါဗျာ။ဟုတ်ကဲ့။ဟိုရှင်ကျမကြောင့်ထောက်ကြပါကျွန်မနည်းနည်းလေးမှစိတ်မကောင်းဘူး။ဗျာ။ဟိုရှင်ကိုဖမ်းလာရင်တော့ကျွန်မရဲစားသွားမယ်။အဲ့ရရဲရလေးဟိုရှင်ကိုအချုပ်ကနေပြီးတော့မှထောင်ကြီးချုပ်ကိုပို့လိုက်ပြီးရဲ့။ကျွန်တော်နာမည်လည်းသွားမိရလား။အိုးဟိုရှင်ကနာမည်ကျွန်တော်မသိရလို့အဲ့တော့ဟိုအတွက်နေရဖမ်းသွားရလို့ဆိုတော့ကျွန်မသွားမိလိုက်တာ။ဟောအတက်နေရပန်းသွားတော့တခြားအမှုတခုနဲ့အပန်းခံရလို့ဖြစ်သွားပါဗျာဘာလို့လဲဆိုတော့အဲ့ဒီနေရပဲကျွန်တော်အရင်မိသက်တွေကလမ်းမှာဆုံးမှပြန်လွတ်လိုက်တာရှင်ဒါနဲ့သူများနာမည်ကျွန်တော်မသိရသေးဘူးကျမနာမည်မေးတယ်ပါ
ကျွန်တော်နာမည်ဇော်မျိုးနိုင်ပါကျွန်တော်ရိုးရိုးသားသားဝန်ခံရတယ်ကျွန်တော်သင်္ဘောပေါ်ရောက်နေတဲ့နေ့လုံးမိခွေကိုအရင်သတိရတာဒါဆိုရင်ဒီဇလန်မှာဗီလင်ကမေသွဲ့မဖြစ်ရမယ်ကွာဟုတ်တယ်မဟုတ်လားမေသွဲ့မှာအမေမရှိတော့ဘူးဗျာဟာလွတ်ရမီအောင်သူရဲ့နာမည်မရသူပြက်ပြီကျွန်တော်ဇလန်ဆိုရင်ဘသူကြောင့်တော့တီးရမှာလေဥစ္စာအမင်းညင်ညင်နေတာမှာဆက်ပြောကျွန်တော်နဲ့မေသွဲ့ကြမှာအဓိကပြဿနာကသူ့အဖေဒီလေးအဓိကမေးစားပြောဘူးဆက်ပြောနော် Okay ရတယ်ဖင်းနေမကောင်းနေလားဟဲ့ရတယ်ခုလိုနေရောက်စကားပြောရတယ်ကြီးလန့်လာသားနေရတယ်နေရတယ်လို့ပဲမတည့်ရတော့ easy စီဟိုစကားပြောပြီးတွေ့ရအောင်နော်အခုလည်းပြောချင်တဲ့စကားကိုပြောလို့ရနေရမယ်မဟုတ်လားမဟုတ်ဘူးခုကချစ်သူတွေပဲချစ်သူတွေရောတွေ့ချင်တာပေါ့ဒါမှနောင်ဆိုရင်ဖြစ်လာမယ်ရှိမင်းမားရဲ့ဇော်မျိုးနိုင်မင်းမားရဲ့ဘာဖြစ်လို့လဲကျွန်တော်လူမျိုးမောင်းမပြောဘူးမဟုတ်မဟုတ်မင်းကိုဆရာကြီးရဲ့ရဲ့တောင်မင်းကမရှောင်ရတဲ့ရှိတခါလေခုံပြီးတိုးရမှာခင်ဗျာဟာဒီတလုံးလုံးမင်းမှန်ဝိုက်အောင်သူဟုတ်တယ်မင်းခေါင်းထိုးပြီးလဲဟာအဲ့တော့မင်းခေါင်းပွဲပါစီးကြလာတဲ့သွေးဥကြီးအဲ့ဆရာကြီးတို့တနာသွားမှာဒရမာဒရမာချိုးရမှာဟာသူဥပဒေရုံမှာလေတနာတက်တဲ့အရေးချောင်းမပါဘူးပြီးတော့တစ်ချက်တည်းနဲ့လည်းပြီးမှာမဟုတ်ဘူးသူတော်သားအပေဆောင်မဲ့အစင်းခင်ဗျာဘာပဲဖြစ်ဖြစ်လေမင်းကိုထိပြီးဆိုရမင်းအမှုခွင့်လို့ရတယ်ဟာ तू ကတည်လို့ဟာမင်းကတည်ရလို့ तू ကတည်ရခါဟာမင်းတခါတည်းမင်းအနိုင်ရရပါလိမ့်လေးပါသေးဗျာနိုင်ွားရတာနောက်ကျွန်တော်ကအရင်ဆုံးစင်းရုံရောက်အောင်ပါကဲအေးထားလိုက်တော့နောက်ဘာဆက်ဖြစ်သေးလဲကြောအဲ့ဒီနေရာစားပြီးမေဆွေကိုမတွေ့ရတော့တာပါပဲဗျာအိမ်ထဲကနေလည်းထွက်ခွင့်မပေးတော့ဘူးကျွန်တော်သွားစောင့်ကြည့်သေးတယ်ဗျာဘောဒနာမှာထွက်ရတာဟုတ်လားမတွေ့ရတော့ပါဘူးဗျာမင်းပြဿနာရဲ့အရင်အမြစ်ကမင်းတို့အဖိုးကြီးပဲကွာဟင်ဒီအချက်ကိုသိသွားရင်စဉ်းစားလွယ်ပါပြီဒီမကူနဲ့ရောမင်းငါတို့နဲ့တွေ့ရတရားမင်းနဲ့တွေ့ရလို့လားမှိုက်တော့ဟုတ်ကဲ့အခုပါတယ်အခုလိုရအခုပါတယ်အခုပါတယ်ဟေးညီလေးနောက်တစ်ချာတော်ပြီကွာပါစေအေးပါစေပြီးတော့ဒီရက်ကွက်ထဲမှာနေတဲ့ကျောင်းဆရာကြီးတယောက်ကိုလာရှာတာပါဒီလေသူတိဟောဟိုကျွန်တော်ကသူ့တပည့်ဟောင်းပါအိုခင်ဗျဆရာကြီးတပည့်ဟောင်းကိုအစုံစုံနားလေခင်ဗျဘယ်တခုနေဆရာကြီးရဲ့အတောင်းတက်ခဲ့တာအဲဟိုဆရာကြီးတပည့်ဆိုပေမဲ့ကျွန်တော်ကလေဟိုကျောင်းနေခဏခဏပြောတော့အတန်းတော့ဘလူတက်ပြီမသိတော့ဘူးခင်ဗျကန်ကောင်းနေခင်ဗျအရင်ကန်ကောင်းနေဒီမချက်ချက်တဖူးမှာအမရော့ဟမ်ဘာဖြစ်လဲဒါဆရာကြီးပြတဲ့စုလေဟုတ်ဘလူဘလူဘလူဖြစ်လို့ဘာဖြစ်မှာလဲသူစားတင်နေတဲ့အချိန်မှာသူ့ကိုဂယုမဆိုင်ဘူးဆိုလို့အပြင်မှာစကားပြောမယ်ဆိုကျွန်တော်ဒါနဲ့ဖိတ်ပေါက်တာဘောပြင်းနဲ့ဖိတ်ပေါက်လိုက်တာဒါတရားပါအမရွတ်ကြီးမကြဟောဟုတ်တယ်နော်ဆရာကြီးတအားကြမ်းတာဟာသတိဆိုအရင်ကအရင်ကကြမ်းနေနော်ဟမ်ပြောချုံမှာဆရာကြီးလုံးလာနေပြီခင်ဗျသွားကြအောင်လို့လာကျောင်းသားမတော်ကလည်းပြည့်အောင်ဘာလုပ်ကြမလဲပါလာကျောင်းသားကြီးရောလာပါဆရာကြီးဘောကားတာကြီးကလာပါခင်ဗျဆိတ်တာကဲ့ဆရာကြီးဆရာကြီးတို့ကျင်တော့တဲ့နေကောင်းလားဆရာကြီးနေကောင်းလို့ငါအပြင်မှာတွေ့တာပေါ့ကွာနေမကောင်းရင်အိမ်ထဲထိုင်နေမှာပေါ့နေစမ်းပါဦးမင်းကဘာရောက်တွေ့ကျင်တာလဲသူကဆရာကြီးတပည့်ဟောင်းနဲ့မင်းမေးလို့လားအမလေးမင်းနာမည်ဘယ်သူလဲအောင်ထူးပါခင်ဗျာအောင်ထူးအောင်ထူးဟုတ်ကဲ့အောင်ထူးငါတပည့်တော်တော်များများကိုမှတ်မိပါတယ်ကွာမင်းကမသိပါလားဒီလိုဆရာကြီးကျွန်တော်ဆရာကြီးတန်းမှာတလပဲနေယူပါတယ်တော့တခြားအကြောင်းကိုပြောင်းသွားလိမ့်မယ်ဩော်ဒါကြောင့်
ငါတပည့်မှရင်ငါရှိမှမလေးမစားဘူးမလုပ်ရဘူးဟမ်ဘယ်နဲ့ဆေးဘော်လေးတွေပါလဲဒီနော်နောက်မင်းအချိုးတွေပြင်ပြီးမှငါနဲ့လာတွေ့ဖို့ကြိုးစားသွားခင်ဗျာကွာကျဲရုံတည်တဲ့နေကွာပြင်းလေတော်လို့ပါကွာတော်တော်မမွေးဘာလောက်နာလဲပြင်းလေနာလေဟိုညောင်ပါလေတိလာဟိုချွဲကြည့်ရတဲ့စက်ကားပါလေအရှမ်းကိုကောင်းတော့ပဲမမွေးဟိုလေဟိုတတော်ဟိုကဟိုချဲပြောပြရနော်ဟာနောက်မှပြောစမ်းပါလေငါမှလုတ်စရာလုတ်နေအများကြီးကြံနေနော်ငါမထောင်အောင်ခုမမွေးရလဲအဲ့ဒါလေကြုံလို့လီလို့ရောက်လာပဲဟုတ်ဆောင်ဩဘူးသီးဆိုတာလေနေလမ်းပြီးကြုံမှပိုစားလို့ကောင်းတာဟဲ့နော်ပြီးတော့စီကုံနဲ့တက်တာလားအားမှလည်းနားမလဲပဲဒုက္ခပဲတဘောပေါက်တယ်တဘောပေါက်တယ်ချွတ်ချွတ်ရရန်ကိုပြောချင်နေမှန်းသိလို့မမွေးကချွဲလာပြောလို့ရှိရင်ကူလုံးလို့ရအောင်ဆိုပြီးတော့ဒီလိုပြရမလားရရလုပ်ပြမယ်လုပ်ပြမယ်ချွတ်ချွတ်လည်းတော်တော်အကင်းပါလာပြီနော်ချွေးလို့နော်အကျော်ဆိုင်ရတော့လေဒုက္ခကိုပြီးပြီးရောပဲမမစ်တရားလည်းဘလို့စက်ထားမှန်းကိုမသိဘူးကျိုးလိုက်လို့ရှယ်လေအကျော်ရမကောက်ကက်ကြီးချွဲရပြောရလဲလေလာမပြောနဲ့တဲ့တသက်လုံးအကြော်ရောင်းစားလာတာတဲ့ဆင်ရလာမလုပ်ရတဲ့ဟွန်းဟာပြီးတော့ရှိသေးတယ်တိလားသူ့တမီသူ့တမီဟာအကြော်တယ်မှတမီသာဆိုတယ်မိုးရစက္ကနဲ့ဂျင်းပေါင်းမိနေကဲစပင်းစပင်းအယောင်လေးကစိုးထားလိုက်တယ်ရလေဟွန်းအာအမလေးဘာဖြစ်လဲဘာသာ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 ငါဘာမှမပါလာငါကခိုင်းတော့ပါဘူးဟဲ့မင်းနာမည်ဘသူလဲနေလင်းအောင်ပါနေမျိုးအောင်ကြီးလားအမိုက်ချက်ကိုကိုကမင်းနာကွာမင်းဟဲ့လောက်ကန်ဟောလောက်ကန်ဟို graphic designer ပါလောလောဆယ်တော့ပညာရှင်ကြီးတော့ဘေးကောင်းနေကွာမင်းဘာပဲဖြစ်တော့ငါတို့စီကိုရောက်လာပြီးဆိုကြဲကမင်းပြဿနာရဲ့အဖြေစောက်ရှာတွေ့ပြီလို့အောင်းမိလိုက်ပြီတော့ဟဲ့ဟုတ်ကဲ့အခုတလောမှာအမှုပညာကျယ်ပွင့်နေအိမ်အောင်ကြားတယ်ဆိုတာမင်းကြားတယ်နော်ဟာကြားတယ်ကိုကြားတယ်ကြားတယ်ကြားတယ်အေးအဲ့ဒီသူတို့တွေ50ရာခိုင်နှုန်းကကိုတို့ရဲ့ပံ့ပိုးမှုတွေနဲ့မကင်းဘူးပေါ့ကွာကျွန်တော်လည်းအားကိုးတယ်နော်ကိုအားကိုးတယ်နော်ဟောတခါလေးမိတ်ဆက်ပြီးအောင်သူကဇော်မျိုးနိုင်ဩဟုတ်ကဲ့တမောဒီဟောပေါ့တမောတာမင်းတို့ပဲဘဝတူချစ်တော့ကြီးနော်ဘွားဒီကိုလူတငယ်ရင်းလို့ပေါင်းသိမ်းလို့ရတယ်ဟုတ်ပြီနော်ဟုတ်ကဲ့ကဲကျေးဇူးမအောင်မင်းရဲ့အဖြစ်ပြက်ကြီးကျေးဇူးမအောင်ကျွန်တော်အဖြစ်ကစမ်းနေပြကျွန်တော်ကစမ်းတာမဟုတ်နော်ကျွန်တော်ကောင်းမလဲစမ်းတာဘီဘာစမ်းတာလဲဟောဒီလိုဗျာမနဲ့အိယာထရင်မျက်နှာတည့်ရသလိုမျိုးတစ်နှစ်ကိုထမင်းနှစ်နှစ်စားရသလိုမျိုးနေစဉ်ပုံမှန်စိတ်ကောက်တတ်တဲ့မိန်းကလေးမျိုးဟိုမှကျွန်တော်ချစ်မိသွားခဲ့တာဗျ။သူနဲ့ကျွန်တော်နဲ့စဆုံတဲ့နေရာ။သူကအင်းအထွက်ခဲ့ရစိတ်ကောက်လာခဲ့တာဗျ။သူ့တော်ပြိုရသူမကြိုက်တဲ့ဟင်းကိုချက်ထားလို့ရလေ။သူ့ကိုမီတဆိုးဖာဆိုးလေးဆိုပြီးသူ့တော်အယမ်းလိုလိုက်ခဲ့တော့အခုလိုဖြစ်နေတာဗောဗျ။ဟုတ်တယ်ဗျာ။ရောက်ကြလဲ။အား200ပါဗျာ။ဟုတ်ပြီဟုတ်ပြီလေဘောင်းကပါတယ်ဝင်လေဟေးဟေးလေဟာရဟေးရမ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 ေးရ
จังน่ะแหละไม่จังมาอูทีวีจังๆเดิมมาหมูไปละเองกองนี้เนี่ยกองมานี่เนี่ยอึนบีว่าจ๋าเลยหมูล่ะตั้วเต็งไล่บาล่ะฉิตูว่าตาไล่มั้ยซะเตวีตาเลยอ่ะชิงซาตั้วเปาะเลยกูเปาะเลยบาเปาะเลยยันนักสู้อ่ะดิฉันก็สู้ยานะคะคือถ้าแล้วต่านี่ล่ะเว้ยบลุขึ้นเนี่ยแหละบลุไล่หนองเนี่ยแหละอ้าวกูเรียกตอนรอบดูน่าจั่วกูมาปูเส้นพี่แหละดิเม็งลี้ไหนไปซะบ่จ๋ามะล่ะดีมาฉิดตาเรามยงหน้าจ๋าพี่มาจม้าเราเนี่ยมาเม็งคลี้ฤาไอ้นรีเนี่ยไต่ขาเนี่ยชั่นเลยใช่ได้มั้ยตรุโลไปชี้ชี้จ๋าได้มะล่ะยอฮะฮะมีมั้ยมีมามีสิเว้ยจนเอาอดิษฐานลาแก่ล่ะเปียจนฉิตุผีโหมใหม่ดีมกโกซ้าบาอตันมีบาซีลูกมีมั้ยคือจี้บาล่ะเอ้อล่ะเนี่ยเว้ยเค้าเนี่ยฉิตุผีตัวจ๋าเลยบ่ဟုတ်တယ်ဗျချစ်သူတွေဖြစ်တော့ကျွန်တော်အယမ်းကိုပြောတာသူစိတ်ကောက်တဲ့အခါတော့ကျွန်တော်နည်းနည်းလေးပြတယ်ဗျဟာတော့ဟိုဒါပေမဲ့ဗျာဟိုပြန်ချောလိုက်လို့အဆင်ပြေသွားတဲ့အခါမျိုးကြတော့လေပြောရတာပဲအေးအဲ့ဒါရင်ခုန်တန်ဝတ်မုံကူးတာလွတ်ကြည့်နူးတွေအချိန်ပေါ့ကွာဒါပေမဲ့ဟိုအဲ့လိုအချင်းနုနုအချိန်မှာကျွန်တော်အမားကြီးတကူကျိုးအောင်လိုက်မိတယ်ဗျာဟာအဲ့ဒါမကောင်းစီးမဆောင်လူကျင်ဝင်ကိုဖောက်ဖြက်တာကွာခမညာဟုတ်တယ်အဲ့ဒါမင်းချစ်သူတန်ဖိုးမထားတာဟင်ဟုတ်တယ်ဟုတ်တယ်ချစ်သူတွေဘွားမှာဒါမျိုးလုံးဝမဖြစ်သင့်ဘူးလုံးဝမဖြစ်သင့်ဘူးဟာခမညာဘာတွေပြောနေကြတာလဲဗျာကျွန်တော်ကျူးလို့မိတယ်မာရံပြစ်ပြီးတော့မှပြန်ပြီးជីជីနူးနူးနေရတဲ့ရတာជីနူးကိုကောင်းတယ်လို့ပြောတာဟောဒီလိုလားဟာနေသမောင်ဟို तू ကဘလူနေရမျိုးတွေမှာစိတ်ကောက်တယ်ไม่กောက်เว้ยเนี่ยมันไม่เนียนในอุษาโหไม่เนียนหรอล่ะฮะสึกกอดวานาตะคู่โหลตบอท่าเนาะไม่หมกได้บ่าวกว่าฮะไม่จริงแหละโหจิตะสึกกอดอยู่ตัวกวนตลอดกติกอดพี่อ่ะดิพี่ว่าจิตะทิกเนี่ยชื่อสึกกอดอ่ะสกาเปล่าเนาะเบญีท่ากอดมั้ยโหลสึกแท้มันตะทิแท้เนี่ยตะแกไม่ซ้าตาวกว่าสึกกอดเนี่ยโหကိုချစ်တဲ့တရားကိုပြောပြတာဖြစ်တဲ့တာတခုကိုအောင်ပြောပြမယ်ချစ်တဲ့အခုအချိန်မှာတော့ချစ်တဲ့ကိုကဘလောက်စိတ်ကောက်ကောက်ကိုတီးခံနိုင်ပါတယ်ဘာမှမဖြစ်ဘူးဒါပေမဲ့ဒါပေမဲ့ဘာဖြစ်လဲပြောအမြဲတမ်းဆိုရင်တော့ကိုအောင်စိတ်အခမ်းမသိနိုင်တဲ့ကြုံသွားရင်ပါလေသူများကိုချင်းချောင်းနေရလားဟောက်မူနေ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 ဟိုစကားပြောလေစိတ်မကောင်းတဲ့လူကြိုပြောထားတယ်မလားချစ်တယ်လေစိတ်မကောင်းမိအောင်တော့နေတာပဲဟာကောင်းကောင်းတာဗောဟိုထိနိုင်ရပါလေချစ်တယ်ဟုတ်လားဒါမဲ့သူ့လိုလိုဖြစ်သွားတာ ఓ ပြီးတော့လေစိတ်ကောင်းရတာကိုချစ်တက်ကပြောတယ်ကွာခဲ့
我现在叫你干嘛？把路弄完嘞。哦，那我记住要完了。没记住，就在马路上没包。哦，我二路等你要抓比，可不，你别那，不抓我，抓了没抓？别！现在。咱俩没收你，哎，路撇开了，都个半年的工嘛，真能挣。还真能来补地桥，挣下来钱的，哪一个收不有多少年呀？哎，路地桥没人来多少年了，都阿拉挣下来钱又交不来。若家交交那老家币，真能变多嘛交来个，别的哪吃到我们不啦？这钱哦，哎，钱嘛，没有啊，这没个事业了，只能锻炼嘞。今天这个嘛，这是没得搞的，最近少呢。怎么讲？只能一路都靠个少女的钱啊。我等眼睛的嘞，这高三的话，表现到最稳的在家。哈，打扰他，不明不白，你在哪里？龙开嘛吧嘞，输了单米酒了。都别等哈，干得清楚细点的。松松从地看见一等的哈，公松大概比属于这种啥也比来有了。哎，那我把这边的。嗯，这种呢什么都要喽，把这边的说我们丢呀，这种都丢要了呗。没骗个，家务那些没都没骗骗的，没有你要在这边骗你家了。哦，哎。这边的那马路线，我都要偏心比路家了，好点么了？那不，哎，今天嘛，别的那那好了些，把比路来说说，大碗快有点点呢，少牛奶给砂锅，那个盖饭的，没有年龄给砂锅，没有偏心比了，咱们家的没有半年的瓜，偏罢了。哦，对嘞，咱们屋娃呢过年了哎，看来呢就那呢呀，偏心比路外面不好住的呗。哦，你过来过年有出来耶？我今朝今天阿婆在伊端奶奶里。哦，对。哦，大妹，这苦了些别。第一过来过年有出来说呢，都为我老弟输球了，奶奶丢出杯杯路。哦，我没丢呢，我不丢出啊嘛。哦，
အစစရရပေါ့ဟိုခမရလည်းဝေးလိုက်တာဗျာအကျွေးမွေးပေါ့ဗျာအကျွေးမွေးအကျွေးမွေးဟုတ်ခမရကြောက်မလာခင်တော့ဆိုရင်လေဟိုကျွန်တော်တယောက်တည်းပဲသူတို့ရဲ့စားစီတောက်စီတွေအကုန်လုံးပေးနေရအခုခမရရောက်လာပြီးတော့ဟိုကျွန်တော်နဲ့ခမရနဲ့ဟပ်ပိုင်ဟပ်တယောက်တို့ကဟာတယောက်တို့ကအာရတယ်တယောက်တို့ကဥပဒေကြီးနဲ့စေးနော်နော်နော်အစားတော့မင်းတို့အရင်မစင်းသားတမ်းမှနဲ့ငါတို့ကရှည်နာကိုရှည်တန်းတင်တာဆိုင်တော့ခဏခဏတော့ငိုနေတယ်ဗျကိုလည်းခဏခဏငိုနေရတယ်ဒါကအမြင်ကိုလည်းရအခုကျတော့ဘာလို့ငိုလဲမဟုတ်လေကွာရင်ထဲကငိုတာကိုပြောတာဟာကျွန်တော်သွားမယ်ဗျာကျွန်တော်နဲ့စကားလာပြောကျွန်တော်တော့လည်းမလိုက်ပြန်နဲ့ဘယ်လိုစားလို့ပြေးရောမနော်။ဘာမပြေဘူးပြေဘူး။ဒါလုံးဝမပြေဘူး။ကျွန်တော်ကောင်းလိုက်တော့တော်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 ခဏခဏလေးနေပေါ့ကွာ။မိုးမိုးပြေးချင်လို့ပေါ့ကွာခဏလေး။ဟာဟိုလေဟိုမေးသွဲဟိုလေဒီစားလေးမပြေးသေးရင်တော့လေဟိုကိုကြီးကတစ္ဆာရှိရှိနေနေပါတယ်ဆိုတဲ့စကားလေးတော့ပြောပေးပေါ့ကွာနော်လေးမနော်။ဒါလည်းပြောပေးမယ်ကွာ။နောက်ဆိုကျွန်တော်လည်းလာမတွင်းနဲ့။အဖေတွေ့သွားလို့ရှိရင်ကျွန်တော်အသေးသားလိုက်မယ်ကြာ။ဒါလည်းပေါ့ကွာ။ဘာကိစ္စရှိလို့ပါလဲဘာကိစ္စမှမရှိပါဘူးလားရှင်ဘာကိစ္စမှမရှိဘဲနဲ့ဘာလာလို့လာလဲဟုတ်ညီမလေးကိုညီမလေးလို့မခေါ်ပါနဲ့ဟုတ်ကဲ့ကြိုက်ဟုတ်တော့ဟုတ်ဦးမာပါလေဟုတ်တမီးလို့ခေါ်ဟုတ်ကဲလိုင်းရင်ကိစ္စကိုပြောပါလိုင်းရင်ကိစ္စဒီဒီပဲကဲဒီပဲကဲဒီပဲစေးလိုက်ပါပဲရှိတယ်ဒီရုံးမှမရှိဘူးမရှိပါလေကိုယ်ရဲ့ဒီချာမှလာဩခဏမဥကဆရာကြီးပါဟောဒီမှာကြည့်မတ်မတ်တမတ်တမတ်တော့မတ်တပန်ဆိုမရှိဘူးသူခွင့်ယူထားတဲ့ဒီပါမတ်တော့လည်းဒီဒီပါပါပြရလားညညာကလေးရတာမဟုတ်ဘူတော့ဘာဘီအကြီးမတွေးလုံတကူရောက်တာဖြစ်တာမကောင်းဘူးမလွယ်ဘူးနော်မမဟုတ်ဘူးလေတီမဝဝဝဝတ်တပ်ပေါ်တာမဟုတ်ဘူးလားဟုတ်ကဲ့မဟုတ်ဘူးအဲ့ရောခင်ဗျခင်းတော့ကြားရပြောတာပေါ့အခုအသက်ကြီးတဲ့သူတွေအားလုံးမှာတွေးလုံတကူဖြစ်ကုန်ပြီအဲ့လိုခင်းတော့ကြားလို့ခင်ဗျနှလုံးသားယောဂဝေဒနာဖြစ်နေတာမဟုတ်ဘူးကျွန်တော်ခန်းစားနေဝဝဝဝအလုပ်ကြီးတာတူလမ်းမိုက်မှာပြောတာမကောင်းဘူးဒါအင်းနေဝင်အင်းနေဝင်ဒါဒါဆိုင်ကနော်ဥမာအမှုတစ်ခုအတွက်ဒေတာအချက်လက်ကြီးသွားပြီးစုဆောင်နေတာသူ့မှာရောအေဂျင့်တယောက်ထားခဲ့တယ်လေဟိုခင်ဗျလာတော့မတွေ့မိဘူးလားဘယ်သူမှမတွေ့ပါဘူးဗျာအဲ့ဒါနဲ့စိတ်နေပြီးစောင့်နေတာဟာအားထားလိုက်တာဗျာအဲ့ဒါပဲအလုပ်ကတီးတီးလေးလုပ်တာလားကြီးကြီးလုပ်တာဆိုနားမလည်ဘူးကဲဆိုအောင်ချက်နာမည်လေးတုံးစစ်ဟာကောင်းလိုက်တဲ့နေမယ်ဗျာတကယ့်ကိုမြေကြီးပဲလေယာလုတ်ခွင်လုပ်ငန်းတွေမှာမတုံးမပြည့်လိုအပ်နေတဲ့ထွန်ကျစ်ဟာဘာရီရှောက်ပြောနေရလဲကျွန်တော်လည်းထွန်ကျစ်မဟုတ်ဘူးထွန်ကျစ်เนาะထားစနူဝါဝါဆိုနာနာတာတီလီထွန်ကျစ်ကိုစမိုင်းဘယ်လိုလဲအဲ့ဒီတက်ကဘာပြောလိုက်လဲခွင်ထားလဲဒီနေ့မလာဟောဗျာမင်းဟဲ့လွာဒီလိုကြီးစိတ်ထဲမကြပါနဲ့ခွင့်ပြည့်နေနေလဲငါသွားပြီပါဘောဟောနေဟိုမိတ်ဆက်ပြီးအောင်မယ်ဟိုဒါကကျွန်တော်ရဲ့တငယ်ချင်းပတ္တနာ
အောင်သူဟုတ်ကဲ့ပါဗျာဒါလေးကနေလင်းအောင်သူကဇော်မျိုးနဲ့အကိုကြီးတို့ပဲအကိုကြီးတို့ပဲဘဝတူလေးတွေဟိုသူတို့ကအေးဟိုဒီမှာဒီကိုကြီးနာမည်ကဟိုထွန်းချစ်တဲ့အချစ်မှာထုံးပေါက်မဲ့သဘောနဲ့အဲ့လိုနေမှာပြေးထားပါကွာအဲတွန်းချစ်တွန်းချစ်ခမရုပ်စီလာမတော့သူအချစ်ချစ်ပြရလေထုံးပေါက်ပါမလားဗျာခင်ဗျာအတန်ကြားရတာလည်းကိုပဲတော်တော်ကိုကြည်ခွင်းနေလို့ကဲပြောမိမတွေကဘယ်လိုကြွေးနေတာဟာပပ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 ပမိမလည်းကျုပ်ကလူပြူကြီးလူပြူကြီးဟာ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 အတူတူနဲ့ဘယ်လိုပြောလဲကိုကြီးသားကြီးသားနဲ့လူကြွေးခဲ့ဒီမှာကြီးသားလည်းမရှိဘူးမိမလည်းမရှိဘူးတိုက်တာလည်းမရှိဘူးကိုကွဲတာလည်းမရှိဘူးဒါပဲဒါဆိုခင်ဗျာကျွန်တော်စီဘာအတွက်လဲဘာကိစ္စကြောင့်လာခဲ့တာလဲတူကလူပြောဘွားလေးကစီးသားအဘစိတ်ကူတာတီးနေချင်မှမအောင်မြင်ဘူးဟဲ့လာခဲ့တာဆိုလို့ရှိရင်ခင်ဗျားရဲ့ချစ်သူကလူစင်တန်းရှိတယ်ပညာတတ်သလားချမ်းသာသလားကြွယ်ဝသလားရုပ်ချောသလားရုပ်ဆိုးသလားနေပါဘောအလိုဘသူပဲဝါရဲလို့ရည်ရွယ်ထားတဲ့အဆင့်ကိုမရောက်သေးဘူးဟိုရီသားထားမယ်ဆိုတော့အဆင့်မှလည်းပြစ်သွားတာဟိုကိုထုံးကြည့်ကြရတယ်ဒီမှာဟိုနီးစက်အောင်အချစ်နီးပြော်လဲရှားမှာပေါ့အချစ်ဆိုလွယ်တဲ့ကိစ္စမှာမဟုတ်တော့ဟုတ်မလားကွာဟုတ်တော့ကွာနီးစက်တော့ဟန်ကြလို့လားပိုးတော့ဆိုးသေးတယ်ရီသားဖြစ်လာပြီဆိုတာနဲ့လေကိုမိုးကဖြစ်လာပြီဟိုအကျွေးရှင်တဲ့ပုံမနဲ့ခါရရတယ်ဟမ်ဘူးတော့ရတယ်နော်ပြီးတော့ဒီကျရစိတ်ကောက်ပြီဆိုလို့ရှိရင်အောက်ကြခံပြီးချော့ပြီးတော့ပဲနော်တခါလေးပဲလားဆိုမဟုတ်သေးဘူးတူမိပါတယ်ကဒေါသကြီးကြီးအပေါက်ဆူဆူနဲ့တွေ့တာလေပြီးပါလေရောဗျာအဲ့ဒီတော့အဲကြီးသားထားမယ်ကြလိုက်အဲ့အဲ့ဒါတွေတွေ့ပြီးတွန့်သွားလိုက်နဲ့အဲ့တော့ကျွန်တော်ကူနေပါဗျာဟောတာဟိုကျွန်တော်လေးအဲ့ sorry ပြပြီးတော့ကြီးသားထားခြင်းနဲ့တတ်တည်ရှိလာလို့ကျွန်တော်အချပြပါနော်ကောင်ရာဆန်းတော့အဆန်းသားပြတလားရီစားတကားမှမထောင်းမဲနဲ့ရီစားနဲ့အလန်းဝေးတယ်ဆိုရင်အဖြစ်ကတော့ဒီတကားပဲတွေ့ဦးသေးတယ်ဗျာဒါပေဒီဘာပဲဖြစ်ဖြစ်ပေါ့ဗျာကျွန်တော်တို့နဲ့တွေ့ရင်အားလုံးအဆင်ပြေပြီလို့ဓာတ်မှတ်လိုက်တော့ကကောပြောရအောင်နော်ညောင်းခင်ရမယ်ဒါပဲကိုကိုရဲ့ကိုကိုပြေးရမယ်我比你厉害三毛，我比你厉害三毛。你那是弄哪里呀？嗯，真的。哎，你看咱们，尽管本来看咱们的，可是一把鸡，尽管那叫呀，不有鸡。看，不鸡吧，你怎么跟表姐一样？你又把给咱叫哪个？表姐嘛，不鸡表姐的。哦，表弟弟嘞，你那是弄哪里？ဇာတိကွာထမရတယ်လို့ဟာအေးဟုတ်တယ်အဲ့မင်းနှလုံးသားဘာလို့ကွဲတာလဲအဲ့ဒါဝင်ပြောလေညာလေသူနဲ့မတွေ့ရင်တော့ကိုကိုရဲ့အကောင်သူနဲ့တွေ့ပြီးမှโอเคရှင်းရှင်းပြောတော့မှဘယ်သူနဲ့တွေ့လို့ဘယ်လိုတွေပါဖြစ်တော့ပြောတော့မှောင်ကြီးဆရာဝင်နဲ့လေကိုကိုဆရာဝင်နဲ့ဟုတ်ရဆရာဝင်နဲ့တွေ့တော့မှသူများနှလုံးသားလေးသစ္စာကြီးအခွဲကလာတယ်ဟာဟာမလုံစားမနဲ့မငုံစားမနဲ့ပိတ်တာတို့မျက်ရည်မြေဝဲမကြကောင်းဘူးဘာလဲသူမျိုးဘာပိတ်ကြရလဲမင်းတို့တော့လက်ကြည့်တော့သူမျိုးပိတ်ကြတဲ့ဟောင်းလေးကျော်ပြေးသားမအောင်ဟောင်းလေးမောင်လေးဟင်မောင်လေးတွေ့ပြီကျောင်းကြီးနဲ့မောင်လေး什么病啊，毛利？毛利！
红心草。对，红心草，心草啊，爹。东阳，爹，现在东阳在哪里啦？在哪里啦？不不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 不！你多不拉么地吧？嗯，嗯，找呗找呗，今天走嘞，不找剩下嘞，然后跟人追嘛。哎，人家不找你啊，人家不往看，哎，看你外头来了比你。阿妹嘞，哥找谁啦？哥找的你嘛？都话明天某人哪来拍家啥啦？哎，都么老干哦嘞，我有张脸嘞，他们叫你了，就不要认他啦。告诉你嘞哦，巴拉贝么啦？嗯嗯，哥找剩下咖啡没给我们倒的。Nes kopi mung liu li, ti cha li na ta bi ya, tu yong tua gan ni ma tau da. Ein jay di li ta, gong li pi. Tu le teo kopi kwa li tu bi lai tau bi soa la. Ho ni, tu pa so li ba li o wu bi ya di la. Hmm, pa so la mu bi ya ba wu. Eh, pao bi wen o li, jay di li ta, kapa li do pa bi lai da bo. Oh, di yin gong. Ska pio lo lo gong ma, ein ma lo siya li am nyai yi. Kya pa san? Ku jo ten ya li, jama kurang lo bi ma, tu ba tu bo cha la. Tu bi ya li lu, ah ya ma li na yung, tau me. มันป่วยอ่ะมันป่วยเปียวว่ะติล่ะหอดเด้หอดเด้เจ้าก็ตุ๊หลูမျိုးယောက်จ้าရှိတယ်မိမဟုတ်တော့အခုလူမျိုးအာအာရရနေနိုင်တယ်လေတာပေါ့ตุ๊หลูမျိုးအချိန်ပြည့်ယောက်จ้าနာကတ်နေတယ်မိမများကြာနေတော့မသိဟဲ့ဟွန်းမဝိုင်းခင်လဲလေတလောကလုံးသူ့ယောက်จ้าတယောက်ယောက်จ้าရှိတယ်များချင်းလာလဲမသိပါဘူးဟုတ်ပါဟောตุ๊หลูယုံမျိုးကိုကိုเจ้าစိန်လူယောက်จ้าမျိုးอ่ะပဲယူတော့မှာပေါ့ ถ้าบ่ถ้าบ่ไอ้ล่ะจังเลยอมิอย่ากูจะมาตวยกันมึงนี่ตุ๊ญาฤดาเสียเปียวตุ๊จะบ่ทูละจ้ะงาถ่เปลี่ยนตัวหลูก็တော့เมิ่มมานี่งาอะเต็งจะไปจ้ะนอกเวซ่าได้ดูดอกมาเปลี่ยนมาหึสะเก็ดยอพ่อยอเลยเฮียต่างตาอูมั้ยอมวยเฮียเลยเนเนล่ะ อยู่บ่ชิอยู่บ่นอกตะคราแม่ป่วนซ้าเห็นเนาะหิ้นโบบ่จ้องว่าเราแม้เนาะไอ้หม่าง่เปี่ยวบ่เลยดูเสร็จแล้วจ้องนี่แหละเป้ย่าเรามาเป็นแม่ป่วยถ้าเปลี่ยนแล้วจ้องว่าแม้ฮะ ลาลาลาเลยเปียบ้ามาเลยจ้องไม่รู้สิทธิ์แท้จ๋าเลยกูเนี่ยจะโดนลาတော့กองนี่ใส่ก้าวเนี่ยลักขาเปียบ่เปียทีนี้ไม่ก้าวเท่เนี่ยไอ้ที่สินรู้บ่กว่าตูสั้นตัดตานี่มาอ๋อมีนะบ่าเปียวได้มั้ยตูบ่าเนี่ยมาอ๋อมีนะนีลันนี่ตุ้ยถ่าไปบีเด้ตูซูโลราတော့กว่านอกสวยตูอ๋อมีนะนีลันนี่ตุ้ยတော့มั้ยบ่ไอ้ไดแม่บ่กว่ามีนเลยตะนี้มาหันเองตะนี้จั่นบ่เฮ้ยกูจะโดนไม่ ဟိုတော့အဲ့မင်းမောင်းနေပြီလားဟောအခုလေးလေးလုတ်ပြီးတော့နေရာပြောင်းပါဘာလို့လဲဒီကိစ္စဒီကိစ္စဟုတ်အကိုတိတ်အစ်တင်မရင်းနေဗျကြောင်းဝင်ကြီးကအဖေတပည့်အရင်မှားစရာရှိရင် มันได้เปลี่ยนจ้องชื่ออ่ะเป็นกว่าจ้าเลยโซซายิบิแท้ได้สาတော့อยู่ไม่ตั้วอูเนาะอลุจับบีมาหมอกเปลี่ยนเปียวไปมั้ยโหตะคาไปเนี่ยช็อกโกแลตก็ไม่กองดีตะคากองๆนี้เหวบีซาเนี่ยอดุท้าไปว่ะรู้มั้ยอ๋อไม่เห็นเลยกองเนี่ยช็อกโกแลชาบีเหวไปไล่บ่กว่าฮะ
巧克力嘛，外婆啊，留你的呀。没多少钱，把一样来的看你啊。没多少钱，没我队里面那些路，过一面天嘛，其他的他给把你拐了拐了，一路没过花。像那个刘建嘛，是说刘周新听没衣服花。啊，我看看，刘建的刘建，刘周新是说，哎，什么刘建？这部《女篮侠》，这部《女篮侠》，谁故事表？谁故事表？没跑步。啊，姑丈嘛，没跑步就要爬来边。哈哈，没我看你们皮肉多了呗。这啥没跑步就表了嘿。啊，没有都都没说嘞，这边是养狗，都人来搞那么无关。都来拿来过瘾，不开工了没？这哪谁的对不为么家务的？提婆姨啊，那一锅龙肉，将我炖起来做骗人嘛？这哪天哦，婆姨啊，吃这个偏炒的哦，提工里两米么老远啊偏没的。好的，啊，咱来进来呀，好的，没有，吃这个，婆姨们把多的了。我们来把三楼下面是吧？对啊，哈别的哦，我骗你。喂，刘二刘骗的，没查出人。啥兵们把人家表演，我们来其他人上去。哦，没，查这个项目多难哦，没有你啥人来骗你欧美？嗯，所以人家小段的路啊，阿龙没在俺家里，一直骗你嘛。他说没啥的嘛，跳起来。没对我乱比啊，没对雷一林的沙里的将一杯来吧了，哈，好了，哈，好了呀，好了呀，好了，没对雷一林没变啊，压比着没，慢干比着慢着，好，好的，来搞你，来搞你，没有，加，好去，没眼睛，什么？没雷，刚刚路线。他看那苦呀，来点啥东西，别拿没有骗人的，个女人。好的。快，天塌了嘞！都得怪哟。大孙，你妈来没给你了？好的，要话老了哩。刚刚就是我们，刚刚就是我们。大孙，我们那边讲哩，就说没多少朋友没变，没多少朋友没变。哎呀，老爷！这是我们爷爷的。这是我们爷爷的。心里空了一点。哦，没爷爷的瓜，一岁半长了。我这次老师也我唔咪懂啊，咩乜啦啩？吓！仔依啊，仔嚟，吓！仔就，吓！阿爸，吓！诶，但老当时阿依边个骗你咯啩？我都话你死心俾咩？苦逼啩？大家都苦逼。啊，佮咩怕地路咧？啊，咪做啊，都赌过赌单冇咩，我咪都乌呀。那边都赌票，酱油都单冇乌，单油真系知诶。真系苦咪做，咪做赖嘛冇乌呀，多咪呀？哎，哈！哎，明天没准呢，你师傅等你们洗到这边，喏，是阿姨干哪样喏？明天你要回家跑，你师傅边，哎喽，操你边咯，操你边咯，阿招他嘛边？嗯，他明天回来见见你，爸妈都当了没有？破呗，倒闭，
ကုံငယ်တဲ့ပတ်စံတွေအားလုံးလှူတယ်လို့သဘောထားလိုက်ပြီတော်ပြီခမောင်းနဲ့မပတ်သက်တော့တော်ပြီတော်ပြီတော်ပြုံးနဲ့ရောက်မှာအနှုတ်လက္ခဏာပြတာပဲကွာစာရေးတော့ဒီအဓိကထိခိုက်သွားတယ်ဟွသိခါကြတာပူဆိုးတာဘောကွာနေလင်းအောင်ကိစ္စဆိုဘာမှရေးရမလို့ရှားသေးဘူးနေလင်းအောင်ကိုကုထွန်းချစ်ကြည့်ပါအထင်သေးရင်တော့ပြီးရောကွာလူပြိုကြီးကိစ္စဆင်းအောင်စဉ်းစားသည်မိတ်တော့ပြက်ပြီးထင်ပါရဲ့တစ်ချက်ကုန်တစ်ချက်ပြတ်ဆိုအကျန်တစ်ခုတို့ရဘာလေးကြံ့နေရလဲဗျဟာနေလေးအောင်လာထိုင်နေနေထိုင်နေရရှိလို့ပေါ့ကျွန်တော်ကိုလို့ကြီးနေလမ်းထိပ်မှာစုံနေအကိုလို့စားဖို့တောက်ဖို့လေတူတူတူဝင်ဝင်နေတယ်ဟာအဲ့ဒါကျွန်တော်ညပြောမှပြည့်ဟမ်ဘာပြောလို့လဲဟောဒီပါကဟိုမင်းကောင်းမှရေးရတော်ကအပြူကြီးနော်ဟုတ်တယ်ဟိုဒီလိုကမင်းကောင်းမှလေးအကြောင်းကိုစုံစမ်းဖို့ကိုကိုထုတ်ချက်ကြီးကိုတောင်းပေးလိုက်သူကလေကြီးစားထားရင်းနေတာဆိုအတော်အမင်းကောင်မလေးအကြောင်းဆွန်နိုင်နေသူနဲ့အပြူကြီးနဲ့ညီပိုင်းပြီးပြီဘောကွာဟိတော်ဟာကောင်းတာဗောဗျာကျွန်တော်လည်းအဖွဲရသွားတာဗောနော်မင်းပြောတဲ့စီစီကောင်းတာကောင်းပါလေဒါမဲ့ဒီလူလူကြီးကမင်းတည့်တဲ့အတိုင်းပြောရဆိုတာတော့လက်ပေါက်ကတဲ့ဟာကြီးဟာအမင်းရလေကွာဟာပြောရှင်တော့ဘိုးနဲ့ရောက်လာပါညာအခုညီကောဖိုင်လျှောက်ပဲလားအနာရရဲ့ဟာအခုပဲလူမျိုးတွေစီးပြီးစစ်တခုစီးနေတာဗျာဟုတ်လားဟုတ်တယ်ဘာပါလဲဘယ်လိုလဲပြောလိုက်ညောဟောညောဟောဒီလူကခမည်းရဲ့ရေခုန်သံကိုတူးဖော်ဖို့အတွက်ခမည်းလေ့ကျင့်ကွင်းဆင်းရလိမ့်မယ်ဟမ်ဟောဒီလူနေလင်းအောင်ရဲ့ကောင်မလေးရဲ့အတော်အပြူကြီးစီသွားပြီးတော့ตุ๊กกองมาลีจองขะมยาส่งซ้ายอ่ะเว้ยอ่าไม่ผิดป่าวเด้ขะมยารู้อ่ะแหละยาอือไอ้ขะมะไอ้หลอกจ้องอยู่เลยเนาะขะมะซื้ออ่ะไปรอมาเปี่ยวมาหมดเนาะตัวมิ้งมาเนี่ยลักษณะสั่นๆอยู่โตดจ้องจริงอ่ะอ๋อกูอยู่ด้วยจริงหมดอูยาจนเราတော့ว่าอเซียนเป็นแค่เกษาว่ะเนี่ยจนคันอันเนี่ยเราแง่ญาณในเนี่ยกูกูนี้ขึ้นมาเลยเนี่ยมาปางมาตุยไปแล้วรั่นเลยမင်းမရတဲ့ဆက်စံတဲ့နေရာမှာခမင်းတစ်ခုပဲသတိထားရတယ်။ဘယ်တော့မှသူတို့မခံနိုင်အောင်မပြောနဲ့။ဒါဆိုရင်ကျန်တာအကုန်လုံးโอเคပြီ။အဲလို့မမဟုတ်ပါဘူး။နေလေအောင်။မင်းမေးကြတာငါကုနေရတယ်။ဒါပေမဲ့ဒီကိစ္စကလည်းမဖြစ်ပါဘူး။ဟာလူလူရလူလူရလေစစ်မြောက်ခင်မြားကုန်တဲ့လူတော်မဟုတ်တော့ဘူး။မြားကုန်ပြီးမှစစ်တဲ့ရောက်လာတဲ့လူလူဖြစ်နေပြီ။เนเวกูอ่ะไม่ทุ่งไหนมึงสู้เจ้าชื่อมันเอลูมันไม่เปล่าว่ะเนี่ยเปียจนขมยาวนี่อ่ะปองนี่ปิ๊ดๆอ่ะสิตะตายะบาดเฮ้เกเปียขมยาวรู้เปียเอ้ปิ๊ดๆอีชูจนตั้วมั้ยตั้วมั้ยกามาโหเจื้อตึมาเลยกูอีเหอ๋อนี่ไม่เอาโอ้จนตะติทามาပပလာမိန်းမတွေကိုသူတို့မခံရောပေတော့မှမပြောနဲ့။အော်တဆုခံ။အော်ခင်ဗျာလေဗျာဒုက္ခပဲ။လိုလဲကိုတော့ချက်။အနိတနဲ့တွေ့ရတယ်မလား။မတွေ့ပါဘူးကွာ။ဟိုဆယ်ရက်ခွင့်ယူထားတယ်လေ။မင်းကစားဆိုင်ကြပါကွာ။မင်းငငချင်းနဲ့လည်းမိတ်ဆက်ပြလိုက်ဦးရအောင်။ဒါကျွန်တော်ငငချင်းအောင်ချမ်းမြေတဲ့။ကျွန်တော်တို့ဘွားတူပဲဗျာ။အိုးဒါဆို तू ကလည်းအသေးကွင်းညာဗော။ဆိုပါတော့ကွာ။ခုနကပြောသလိုပဲကျွန်တော်အဖြစ်ရနေလင်းအောင်လို့မျှော်လင့်ချက်မရှိတော့ဘူးဗျာ။မဟုတ်ဘူး။ဒီမှာဒီလူကြီးနဲ့ရတိပြက်ဆုံးပြက်လို့မရဘူး။ဒီမှာပိုင်နေဒီဘောတော်မှာကန်တိုင်းဝင်လာမှမဟုတ်လား။အေးလေး။ကန်တရားဆိုတာလေချွန့်ချက်ရှိဦးမှာဗော။မအောင်လည်းရမှာနဲ့ဟုတ်လားဟာဒါပေမဲ့ကိုကလမ်းဆုံးတော့ရွာတွေးဆိုသလိုကျွန်တော်အဖြစ်ကရွာကိုရောက်သွားပြီဗျာအဲလမ်းမဆုံးခင်ရှောက်ခဲ့တော့တာတော့တော်ရရှိခဲ့တာပါဗျာဘာပြောကွာမင်းအခုလိုတယောက်တည်းထီးကြံနေမှဆိုင်အခုလိုပေါင်းသိနေတွေ့ရစိတ်သက်သာရတာပေါ့
ဒီ जा ရဲကိုစမ်းမပြောလို့ချွင်းကျဲဆိုတာမျိုးလည်းဖြစ်လာနေရပဲဟုတ်တယ်မလားဒီတော့မင်းအဖြစ်ကိုကိုရီတိအောင်ပြောပြလိုက်ပါကွာဒီလိုပဲကျွန်တော်ရဲ့အဖြစ်ကအညာသားနဲ့ရန်ကုန်သူဇာတ်လမ်းပဲဆိုတော့သူ့ရဲ့နာမည်လေးကဟင်းပွင့်ဖူးတဲ့အောင်ဆိုတာစကားလုံးရလဲရိုးတယ်မြေဆိုတာစကားလုံးကြာလဲမမေလောက်ခေါ်လို့မကောင်း အဲ့တော့ကိုယ်ချက်လဲတက်ကြီးရဲ့ဆိုတော့ကိုကိုမခမဲကောင်းလားမစိုးပါဘူးဒါမဲ့မြန်မာစကားတွေမှာခေါ်ရတူအောင်တက်မှတ်ပြီးသားရှိရယ်လေဥပမာကွာမိကိုမောင်နှမမိမလို့ဆိုတာကွာမိမဆိုတာမိန်းကလေးလေးခေါ်နေမှာမတော်ပါဘူးအဲ့ဒါရောယောက်ျားလေးတွေကခေါ်မဲဆိုရင် นมาลูกขอมั้ยพี่โลเวอกูโซราเลยยอจาลีที่ขอได้เนี่ยมาเว้ยขอมาอ่ะไอ้เดี๋ยวเมนกะเลียขอจินเลยสวยมองจีลูกขอมั้ยมองจีมองจีขอลูกเรามึงกาวขอจินมาอูกูขอมาเลยนะกูโบนมาลีตะบอนมาลีตะบอขอเนาะพี่สุบาเป้กูกูเจตุบาเป้ နမလေးရဲ့လက်သေးလေးတွေကအရင်လာတယ်နော်ကိုကိုစကားကြီးကလည်းလူကမလာဘူးလို့ဆိုလိုတာပေါ့လေဟုတ်လားအော်သဘောပေါက်လွယ်သားပဲဟာဘာကိုကိုကအိုးနမလေးကိုကိုကိုစိတ်ဆိုးသွားတာလားဟင်စိတ်ဆိုးတာအစ်မြောက်သူစိတ်ကောက်တာစိတ်ကောက်တာစိတ်ကောက်တာဟုတ်တယ်အိုးစိတ်တော့မကောက်ပါနဲ့နမလေးရဲ့စိတ်ကောက်တာလေ ဖြောင်းမှုမလွယ်ဘူးကြည်တောင်းနဲ့စွတ်မှာလူခွဲလို့ပြောတာပါလေခွဲအခွဲအာခွဲမပေါ်ဘူးပိတ်စိတ်မအာဘူးမပြေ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 ာဘူး
ละเต้ฤษีราตายันตริษันนี่เนี่ยดูโลอเส้นนั้นနှိမ့်တယ်လို့ပြောလို့ရတယ်အော်ဒါဖာဆောင်းလို့ပြောတာပါเนาะကောင်းပါပြီကွာဒါမဲ့အဲ့ချက်ကိုလက်မခံနိုင်မဲ့ละเต้ฤษีထားတဲ့ကြီးကြီးဝင်တာတော့ချမ်းမာနေမှုမျိုးလို့ဒီမှာလေးလက်ခံနိုင်မှာเนาะဟုတ်တယ်ကိုယ်အဲ့ဒါနဲ့လေဟိုတနေ့ကကြီးထရက်ရဲ့ပါရဲ့ဟိုတက်ပြီးတော့လေ นั่นน่ะตีนเนี่ยปลายเองเนี่ยแหละซ้าไล่ดิอืมพี่แล้วพี่เอาเต็มหมดสู้ปลาฉะโถ่เลยไหนมาต้องจะตกไหลจ้ะพอเปล่ากล้องแม่กูปู่เองนั่นแหละจ้าเลยตางกองนี่อเปล่าไล่ดิเปล่าดิล่ะอ้าวมาชิโลนี่ติอะไรละแท้จ้าเดียววินเนี่ยผมหมกเนี่ยตางกองอุเนี่ยป่าตั้วโหลกูเนี่ยเปล่าเลยละกูเสียงมาซี้เว้เนี่ยเฮาเรียวหมกดิโอเอลู ရတာဟန်ဖာလို့ဘာလို့ရောက်သွားရောနမလေးတီထားဖို့ပါလက်သေးရှိထားတဲ့မိန်ကလေးတွေကိုမြင်လိုက်တာနဲ့အိမ်မူးကိစ္စကိုမလုပ်တာစိတ်မဝင်စားဘူးဆိုတာသိနိုင်တယ်အဲ့တော့လူထင်သေးခံရကိုကိုကိုကနမလေးကိုထင်သေးရလားဒီမှာကိုကိုနမလေးကိုနည်းနည်းရမထင်တော့နော်ဟမ်ဘာလဲဘာလဲအားတယ်နမလေးကနေထမင်းရလေးတူကာလာချက်တက်တဲတူကာလာဟုတ်တယ်အပေါ်ရန်လေးကဖွေးပြီးရလေအောက်ပိုင်းလေးလေးမဲနဲ့နေရပဲဟောဒါဆို
ูเปล่าจะชิดดีเลยอ๋อตัววารอกูกูเออกูกูน้ำมาเลยอ่ะลิแล้วเดี๋ยวสีทาเราไม่เรียกว่าน้ำปลาละกูกูเอ๊ะไม่ยอมไม่ชินเนี่ยกูกูเอ๊ะมันมีกูรันเปล่าละน้ำมาเลยไม่รู้ว่าแล้วเดี๋ยวสีเนี่ยกูกูเอ๊ะเอ็นลิกูกูว่าเลยไม่รู้อะไรปู่เว้นสาวเนี่ยลูกเป้พูดเยอะหรอวะน้ำมาเลยอ่ะกูกลัวแหละน้ำมาเลยแหละแต่สุดท้ายละน้ำมาเลยเนี่ยกูที่ใครป่าวน้อกูกูน้องนะนี่ไงป้ามีเนี่ยมองเอาช้ำยี่รู้จวนตรงเว็บเช่นนี้เลยสุดละไม่มีรู้แก้ขันอยู่มองเอาฉันมีรู้ว่าจะตบหัวจับอะไรทำให้เมียแค่นี้
看你了，贝贝吧，乖。贝贝，结束前咱俩都没有，刘爱静身边被咱买了，贝贝弄个礼让他们也乖。贝贝，结束前咱我让我养嘛了。好点的没？俺俩家没路，但没贝贝也拿没得呀。哎，你给啥哦？但没高年嘛贴他哦，明明我还要钱呢。啊。刘爱静身边嘛说，但没得我住嘛路比我拉皮。好点的没？ဒါပေမဲ့မောင်ဇော်ဝင်းအောင်ကိုတမီးပြက်ပြက်သားသားညှင်းလိုက်မယ်ဆိုရင်ဖေဖေလည်းမျက်နှာပြက်မယ်ပြီးတော့ကျေးဇူးရှင်ကိုဆော်ကားသလိုဖြစ်သွားမှာတော့အမှန်ပဲတမီးမချစ်ဖဲနဲ့အောင်နာမယ်အဖြစ်ကြီးရတော့မင်းကလေးတယောက်ကတိတ်ခါလဲရှုံးဘဝလဲရှုံးနေပြီဘာရေးဆုံးလို့ဘာရေးရှုံးနေကြလဲကိုကျွန်တော်ဘာကူညံ့မလဲကျွန်တော်ပြောလိဘာမှမဟုတ်ပါဘူးမူတော်ဝင်ပါရဲ့ထွေရလေးပါးကြီးပြောနေကြတာပါအဲ့ဒီမှာလာနေရမှာလားပါထိုင်နေအမောရည်အငယ်တို့အားလုံးကိုကျွန်တော်ရိုက်ကားထဲမှာလိုက်ကြည့်မလို့အားတယ်မလားဟင်အိုးဖြစ်ပြန်ပြီလေမို့လို့ကာဆုံးမမြန်လေးပြောတာဟုတ်မပြောချင်တော့ဘူးဘာဖြစ်လို့လဲလေမို့လေမို့တကယ်ချင်းအမေကလေးစိတ်ဥတ်တယ်ကအာနုကသွားကြည့်အောင်ပါဒီတစ်ခါလည်းနေဝင်ငတ်ပြန်ပြီနောက်တစ်ခါတော့ပြန်လို့ရရင်နော်ကျွန်တော်ခေါ်လိုက်သူမလိုက်ဖြစ်ဘူးကျွန်တော်ရှောင်နေရတော့မဟုတ်တော့ဘူးကျွန်တော်။အမေကဒီလိုပဲကွလူကြီးရေးကိစ္စတွေကအများသား။မိသားစုစုံစုံနေနေမှကောင်းမှာပါကွာ။အမေပါတော့ဥရလည်းမလိုက်တော့ဘူး။ရပါတယ်ဗျာ။ဟုတ်ဥရသွားကျင်တဲ့အချိန်ကကျွန်တော်ခေါ်လိုက်ပါ။ကျွန်တော်လိုက်ပို့ပေးပါမယ်။ဟေးဟေး။ဒါနဲ့မပြောမပြီးလို့ငားနဲ့မနာခွားနဲ့နာပါခင်ဗျာ။တမိအကြောင်းပြောချင်လို့လား။ပြောလေကွ။ဟုတ်ပါတယ်ခင်ဗျာဖေဖေကလည်းမင်းနေလို့ပါဟိုနှင်းပွင့်ကြည့်ရတာလေကျွန်တော်ပုံမှာလူလူလာလာမဟုတ်ပြင်မယ်ငင်းတယ်တာမျိုးလည်းမတွေ့ရဘူးခင်ဗျာအဲ့တော့လေကျွန်တော်တို့နှစ်ယောက်ရဲ့ကိစ္စကိုကျွန်တော်ဘက်ကပဲအစသာရရာစီစဉ်လိုက်ရမလားလို့ဦးနဲ့တမီးကိုပြောပြထားပါကွယ်တမီးရဲ့သဘောထားအဓိကဆိုတော့တမီးရဲ့ဆုံးဖြတ်ချက်ကိုလည်းပြက်ပြက်သားသားသိဖို့အရေးကြီးသေးတယ်ကွယ်ဟုတ်ကဲ့ပါခင်ဗျာအဲ့တော့ဆိုရင်တော့ဦးနဲ့တော်တော်ပဲအပူကက်ရတော့မှာပဲကျွန်တော်နဘူးနစာလောက်တယ်လို့မထင်လိုက်ပါနဲ့တော့ငင်းပွင့်နားဝင်အောင်ခုနဲ့တော်တော်ကပဲနားချပြပါလို့ပြပါမယ်စွတ်ကြည့်ပဲကိုကမိဘတွေကသဘောတူထားတယ်ဆိုရင်ရားသမျှအခုမျိုးယူဖို့တောက်တက်ကတ်တော့ကန့်နေတော့တာဟင်ညော်လို့တွင်မနေပြီးတာပါပဲ။ဟုတ်ပါကြည့်လို့လဲချွဲသေးရဲ့အတိလား။ဟင်။ဟောလို့ तू ကလို့အဲဟိုတကားမရှိဒါမရှိဝင်ထွက်နေတော့ကိုကိုနှမလေးကိုတန်မြောက်ဝင်มาဆိုလို့အခုလို့တကားအတိပြရပါရှင်။စိုးရင်သေးတော့ရှိတာနှမလေးရဲ့။ဘူးဆိုတော့ဘဝဉ္စီစေစမှုတော့ပြောင်းလဲသွားတတ်ကြတယ်မဟုတ်လား။နှမလေးရဲ့လက်သေးလေးကအရင်ပြောင်းလို့လို့မျိုးပေါ့။ဟမ်ကွန်းမလေးကိုတင်းသေးရပါလားရတယ်မလေးကရောင်ပြောင်းနေမကောင်းလူရောရောင်နေတယ်အမေအာဘာဖြစ်သွားလဲမလေးဘာဖြစ်သွားလဲလက်ချီသွားရအောင်လားတနေ့ဒီလိုဖြစ်မယ်ဆိုတာသိလို့ကိုကိုနှမလေးတဲ့အမြဲတမ်းဆောင်တာကဲသူဖြစ်ပြီမလားသာဖို့ပါဖို့ဆိုတာတဲ့ดูอันเนี่ยผิดเสร็จแล้วสรอกคุณมาเลยเล็ดตุ๊ดๆเน่มั่วทีนี้มิ้นเล็ดเต๋อโหบาดีไซน์บายอ่างผิดอ่างลงล่ะมะเนี่ยอาจารย์หมดตาวเตยใจจ่ะซันจ่ะพอลุเล่าพั่วอ่ะแหละเน่มั่วเปาะซันมาเอ๊ะเนี่ยยังจริงอ่ะเนี่ยตังค์จริงๆเนี่ยตังค์จริงมาผิดอ่ะหึมาผิดอ่ะแหละญาติบินจูว่ะခိုင်ကြတော့လေလက်သေးရှိထားတာမမျောလင်းတဲ့ပြဿနာရောက်လာတတ်တယ်နှင်းမွေစကားပြောပြတ်သွားမှဆိုလို့ကျွန်တော်စောင့်နေတာဟိုက်မှာနှင်းမွေတော့ကျွန်တော်မုတ်တွေဝယ်လာခဲ့ဟုတ်အန်ငယ်တို့တော့အိမ်မှာဝင်ပြီးခဲ့ပြီပါအဲ့လိုကြီးရလဲမွေးနေွယ်တော့အကျိုးလောက်တာလားအိမ်လားအဲ့လိုတော့မဟုတ်ပါဘူးဗျာ
ပြောအောင်မယ်ဆိုရင်တော့ကျွန်တော်စီတနာပေါ့နင်းပွင့်စားသေးခြင်းလို့ပါ။ဟောဒါဆိုကျွန်တော်တို့လည်းကြာမှာပါဖို့နေ။ဟောနင်းပွင့်တကယ်ချင်းနေပဲဗျာ။နင်းပွင့်နဲ့တူစားကြပါရော့စားကြပါ။တို့ကကြည့်လိုက်ပါကျွန်မမစားဘူး။အဲ့လိုတော့မမြင်လိုက်ပါနဲ့နင်းပွင့်။ကျွန်တော်နင်းပွင့်စားသေးခြင်းလို့စေနာနဲ့တကူကယူလာခဲ့တာဗျာ။စားလိုက်ပါဗျာနော်။ဟုတ်တော့ပဲနင်းပွင့်။သူစေနာနဲ့ယူလို့စားဘူး။
mui. Ah! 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 Lep te jo ne su lo. Siya wun ye su ya. Chano miya lo da paga. Lo ga yu. Lurga lu miin wun miya nai no uo. Na. Kudu miyo ni lu piya. Chima dao. จะมาเสียมันจะเล่าแค่ไม่รู้กูรู้เพี้ยอะไรจะมาเอาเด็กไปวะจะมาเอาเด็กไปวะชิดอะไรเลยจะมาไม่รู้จะมาทำปอดตัวไปเลยจะมาเรื่องกูจะเอาเยอะเลยเนี่ยกูจะเปลี่ยนลูกจะเอามาเทมเอาเปล่ากูรู้เพี้ยอะไรจะน้อยเอ็ดเด็กกันจะเอาเพี้ยอะไรวะเย่มาป่ะ ผมมาอันนี้สุดวิชีลูกาจะน้องข้าราบะทำไมจะมาเจ้าจ้าบะเบียร์โลกการยิ่งใส่เย่ทำไมเบียร์จะน้องเมียลูกจะไปสู้ชงมาดูจะน้องเต้นลูกจะไปเล่นละตัวอ่ะจะน้องลูกโตขึ้นได้อยู่ มาดูอะไรด้วยนายน้องมาเลยเดี๋ยวเดี๋ยวจันทร์นุ่นนี่อยากกินเจ้าจันทร์นุ่นไม่ไล่บ้านนุ่นเลยมองบอกเอาไว้จะมาเช้ากูจะเอาเหี้ยไอ้บัวแต่กินตัวเราอยู่แต่เราไม่เสียหรอก นี่คือเขาจะนอนที่ไหนมาไล่นี่คือเขาจะนอนที่ไหนมาไล่จะนอนมีอารมณ์นับพันลูกส่งช่วงวันไปจะนอนร้องไห้อยู่ยี่สิบสามยี่สิบแปดเลยกูจะเอาเงินลงจากพักเยาว์เราไม่ดีเดียวกูจะสลักขาดท่าไหน มาลี่ลูกสาวมาอุ้มแล้วเฮ้อาลูกมีลูกสาวไม่ดีเจ้าขังเงี้ยเลยเว้ยท้องพี่รู้ไหมไม่รู้ป่าวเว้นเสียมาไม่รู้ยี่สิบสามเลยแล้วมาลี่ตีเราตีเลยฉันรู้เรื่องกูเลยโอ้มันจะงอมันเสียหรือมาลี่ที่เราชอบเอาฉันลูก แค่นั้นมาไม่เลยเดี๋ยวเราเชื่อสัวเพราะว่าอย่าใส่ไม้ตะคู่แบบนี้กูอะไรเพราะว่าอยู่ลงสามีเชื่อทุกดาวลงมาย่าไหนกูด่าตีกูจะบอกเป็นอะไรกูกูดิทำไมเรียบบอกน่าจะดีกว่าทำไมกูกูจะได้กูกูเอ๋ อะไรเชื่อดู
ကိုကိုစီမှာထားခဲ့လိုက်ပါကွာကိုကိုတို့နောက်တဲ့အချက်တွေထပ်ပြီးတော့မမွေးမြူပါနဲ့တော့ကိုနင်းနာခဲ့ရတော့စာနာပြီဒါမှလည်းသူ့ကိုချစ်နေအောင်ကြိုးစားဖို့ပဲရှိပါတော့တယ်ဒီလိုမှလည်းသိစမှာတော့ပါဘူး။ကိုကိုနဲ့နမလေးရောလက်တာပကျွန်တော်ကြောင့်နင်းပွဲမှာနောက်ထပ်ကြတဲ့မဖြစ်စေချင်တော့ပါဘူး။နင်းပေါ့။ဒါဆိုမင်းမေးကောင်မလေးရဲ့လက်ထပ်သွားပြီလား။လက်တော့မထပ်ရသေးဘူးဗျာ။ဟိုစာမေးပွဲတွေပြီးသွားရင်တော့။ဩလက်မထပ်ရသေးဘူးဆိုရင်မင်းအတွက်မျိုးလင်းတဲ့ရှိသေးတာပေါ့။အဲ့ဒီဇော်ဝင်းအောင်ဆိုတဲ့လူကမဖြစ်ဖြစ်နဲ့နေရောရအောင်လက်ထပ်မှာဗျာ။ဒါဆိုရင်တော့မင်းကိစ္စကိုဘာလို့အကူကြီးကိုတိတ်တော့မလွယ်ဘူးကွာ။ကျွန်တော်ဒီလိုလာတာအကူကြီးတောင်းမလာတာမဟုတ်ပါဘူးကိုတယောက်တည်းချိတ်ခံရတာလည်းစာရင်အခုလိုဖွင့်ပြောလိုက်တော့စိတ်သက်သာရတာပေါ့ပြီးတော့ကိုတို့ကရည်စရာလည်းပြောတတ်တယ်မင်းစကားကြတာရည်စရာပြောမှုတော့ခက်ခက်ခဲဖြစ်သွားပါပြီမောင်အောင်ချမ်းမြေဟာသူကတော့ဆံပနဲ့ပြန်တွဲပြီးတော်တော်လွတ်လပ်နေမှာပဲ။ရှီတုံးကလည်းပြောရဆိုရတာမောလွန်လို့မရှိရင်အေးရောလို့အောင်းမိတယ်။အော်မရှိလို့မပြောရပြန်ဘူး။ဟာတာတိုင်းကိုကနှင်ချပြီးတွားပြန်ခေါ်လို့ကလည်းမဖြစ်သေးပါဘူး။တခုရှိ။ဒင်းကိုသူ့အိမ်ပြန်ပို့လိုက်ရင်တော့ကိုအောင်သူ့ပြန်လာနိုင်မယ်။ဒင်းကလည်းပြန်ဖို့အရေးအယောင်တော့မပြပါဘူး။ပြောတလောက်နေလို့ပြောမိတာမှားတာပဲမမမမဟဲ့ဘာလို့ကြားမိလဲကြားမိလားဟဲ့ပပလေးဟုတ်ဟုတ်မမဝိုင်းခင်မလို့မရန်ပြတော့လေဟဲ့ဘယ်တော့လဲမကြားသေးပါလားဟမ်ဘယ်တော့ဟဲ့ချွတ်ချွတ်ဟာဆုံးပါပါရောအဲ့နေနေတော့ရောင်ပြီးသူများအတင်ပြောရတယ်သူတို့ရဲ့သူများကိုအားကိုးတာကတင်းရတနာကိုကိုယ်တိုင်မဖြစ်ရှင်းတာကတင်းရတနာကိုခေါင်းဆောင်တာကတင်းဟုတ်အင်းညားနေဟင်ဘယ်လိုပါရတနာတစ်ခုကိုပြည်လျော်မဖြစ်ရှင်းဘူးဆိုလို့ရှိဒီလေဘုရားနောက်လေးကြက်တာတော့တယ်မှတ်လားဟောကိုပြောချင်တာကျွန်တော်ကတော့သောက်ဆုံးစမ်းမယ်ပေါ့ဒါပေါ့ဟောအောင်သူပြောတာမှန်တယ်ဟင်းကိုရင်သွားတယ်သူ့တော်ကြီးနဲ့တွေ့မယ်အကျိုးကြောင့်လည်းသိရမှာဟုတ်တယ်မင်းဘာဆက်လုပ်စင်တာသုံးချက်လို့ရတာပေါ့အမှန်ကချစ်သက်ကိုမင်းကိုရင်ကတွေ့ရအာဘောက်တော့တွေ့ရမှာတော့ဟမ်တောင်းမှာမဟုတ်ဘူးမင်းတို့နေရောက်ဖြစ်တဲ့ကိစ္စကဟာမဖြစ်စလောက်ကြီးကွာမင်းကိုရင်ကိုကြသွားတောင်းမလိုက်တော့ခေါင်းတော့ဟာအဲ့တော့မဖြစ်နိုင်ဘူးကျွန်တော်တို့တော်တလုံးချော့လာခဲ့ရဒီမှာခြေကုန်လက်ပန်းကိုကြာနေပြီဗျာပြီးတော့အခုချိန်လောက်ထိတင်းခံထားပြီးတော့မှသွားပြန်ချော့လိုက်တော့သွားပုံပြီးကန်းတက်လာမှာပေါ့ဟာဟိုမှာတွန်ကြီးကြီးပြန်လာပြီဟာဟာဟာတွန်ကြီးနည်းနည်းဆင်းပြေခဲ့မလားပြေခဲ့ပါဗျာပြေခဲ့ပါชิๆๆๆๆๆๆเว้ยฮ่าๆๆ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 ๆ
哦，不，จนๆๆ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 
โอ้เตลีโอ้มะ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 ตะแบนดูมาฉิฉิฉิเตยนิเลี้ยงตูเนี่ยจะจนเนี่ยงีงีงีกูโลกินยะล่ะอ๋อโหนิเลี้ยงอ่ะบ่มาไล่เลยโอ้บะบะบะบ่าหมองมาบ่าวูโหตะตะตะไปแม่ลีโหฉิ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 เตยจังเนาะติติจินน่ะบ่เปียคุณตะลอนิเลี้ยงอ่ะตริยะนี่แหละป่ะแต่ชวนๆเปียไม่ตุ้ยอ่ะไม่ตุ้ยล่ะจาโลทะพี้ๆเซ็งตัว ဖြစ်ပြနေနှာခေါင်းတွေထွက်ကုန်ကြလေအေးအဲ့ဒါပြောတာဗောအဲတတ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 တ
ဒီလိုပဲတင်းကြီးခံရတာပဲသူ့မိဘတွေမှမရှိကြတော့လားဒီလိုဆိုမမမမတ်တပန်နေလေအောင်ဘာပြောသေးကြလဲကျွန်တော်ပြန်ပြောပြလိုက်မယ်လေကျမလူငယ်တွေကြားတဲ့ဝမ်းမပါခြင်းဒါမဲ့ကြည်တဲ့ရင်မနောက်စေချင်တာတော့အမှန်ပဲတဖက်ဖက်ကရှော့လိုက်ရင်အဆင်ပြေသွားနိုင်တာပဲလေမတ်တပန်ပြောတာတကယ်ဖြစ်တဲ့ဖြစ်ထိုက်တဲ့ဟာကိုထောက်ပြလိုက်တာပဲအေးကိုတို့ကလည်းအဲ့ဒါပြောတာတယောက်ယောက်ကရှော့လိုက်ရင်အဲအဲရှော့ရမယ်တယောက်ဆိုကျွန်တော်ပြောချင်တာမလားဟုတ်တယ်လေမင်းဖြစ်ချင်တာပါလေမင်းကသွားမချော့နိုင်ဘူးဟိုကလာချော့စီချင်တာလားဟာအဲ့ဒါတော့မင်းမပြောလင့်နဲ့ချွဲချွဲဟိုကြီးအခုဒီလေဟဲ့ကောင်ဟဲ့ကောင်ဟိုအပချွဲနဲ့ချွဲမင်းကလေးရောရင်ထဲမှာသေလောက်အောင်ခံစားခံစားနော်အဲ့ကိစ္စဘယ်တော့မှမလုပ်ဘူးနော်အ
တော့မင်းကပဲတွားလျှော့ပြလိုက်စမ်းပါကွာ။ဟာတော်ပြီဗျာ။ဟိုအလျှော့ပြဖို့စင်ကကျွန်တော်စောရည်တော့ချောလိုက်မှာပေါ့။အကိုတို့စီကအချင်းကုန်ကငွေကုန်ကပြီးကျွန်တော်တကူတကအကြံ့ညံ့နေလာတောင်းရမှာလား။တခြားနီလန်းလေးပါလိမ့်မယ်ရမလို့လာခဲ့ပါတယ်။တော်ပြီဗျာ။ဟေးမင်းမင်းဒီပါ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 ။ဒီတခြားစစ်နာပါဦးပါ။နော်ငါလေးမမက်သက်ပန်စီကိုနော်တော့ကောက်သွားပြီးတော့ဆွေးနွေးကြည့်မယ်။နော်နော်ဟာတော်ပြီဗျာ။ကျွန်တော်ဘယ်သူမှအားမပေါ်တော့ဘူး။ဟေးကောင်းရောခေကောင်းဒီစားမတူတူခမင်းရကအပြူကြီးစီကိုနောက်ထပ်ထပ်သွားအောင်မယ်။ဟုတ်တယ်လေ။ဟိုနေလေးအောင်ပို့မဲ့ပို့ကကကတို့ရအောင်ပို့ရမှာပေါ့။ပြီးတော့မတတ်ပါဘူး။ဆိုးစားမှုရှိလေ။အော်။ဟုတ်တယ်လေ။เนี่ยเอาเลยมะล่ะอองช้ำนี่ก็เลยมะล่ะหูทุกข์ไปกว่าดีกองนี่เลยสอนยุ่นเลยเว้ยไส้ตัดจ่ามานี่ตูดีกว่าแค่ตาเราก็เลยเตียงก็อาศีเตียงลุ้มไม่ไปไหนหรอกไต่ขาจ่าล่ะกว่าสบายตันๆเอ๊ะจันนาว่าตะเช็ดกูไม่เช็ดไปเปล่าจันนาณีเลี้ยงกฤษดากุญญีเนี่ยဟာရီယာလူပြိုကြီးကိစ္စပါအဆင်ပြေအောင်မိတာပေါ့။ကျွန်တော်ကမတ်သက်ပန်ရှူနောက်တော့ရှောက်သွားခဲ့လို့ရှိအာလို့ဆင်ပြေသွားနိုင်တယ်။ဟုတ်တယ်ဟုတ်တယ်။ဟွန်းအာလုံးခက်ကုန်လား။ဇုံမျိုးနိုင်ပြောက်သွားတော့ကနေလေးအောင်လို့ရောက်လာတော့အဆစရရအဆင်ပြေတယ်။အခုကလက်ဖက်ရည်လေးတောင်းထွက်မတော့နိုင်တော့တယ်ဘဝ။โอ้จิโน่มาละตะเกะมาชื่อเหรอวะดีบ่งไดซูเนาะโบนี่เมียจ้านี่เมียซูเลยสกาไตชั่วๆเปลี่ยนขัวมาผิดนี่อืมงาเลยเวแม้มาชิโคตั้วมาจูซูเลยท้องนล้งบัวมาโลผิดนี่พี่เฮ้นี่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 ซะหมองคือเค้าเหมียวรอบาเลยผิดนี่จ้าละมูดีกิซ่าจูโน่มาซะปันจูตั้วละเองอะสินไม่เปลี่ยนได้มุล่ะလူမျိုးကြီးအကြံကောင်းမယ်အခါနောင်ပါမနောင်လေးပါဘူးဗျာအချိန်ခိုင်းပါပဲဟောဒီမှာရိတ်ခါတွေပါတယ်မင်းမနေနေဟာဖော်ရင်တော့ရတယ်ကိုကဘာလျှောက်ပြောနေရလဲဗျာကျွန်တော်သွားပဲကွာမင်းကပျောက်နေတဲ့တခါတည်းတော့ငါတင်းမို့တော့ပြန်တက်သွားပြီမှတ်နေရတာကွာအာတင်းမို့ရှိတဲ့ဘက်မှာပြန်လာပါဗျာဟာကိုရိတ်ကြီးအစီအပြေလားအပြေပြေပြေပါလေကွာဒီလိုပဲကွာဟိုတန်လိုက်ဆိုပုံမှန်နေဟေးဗျာဟိုတခါပြဿနာတက်ပြီးတယ်ကျွန်တော်တော်တော်စိတ်လေဝါတာဗျာအဲ့နဲ့အခုလို့စီကျွန်တော်မရောက်တော့တာ။အေးငါတို့ကမင်းကိုမျော့ပါတယ်ကွာ။ကျွန်တော်ကလေလူသားလေးတာစိတ်ကတော့မေးဆိုဘလို့မှမေးလို့မရဘူး။ဒီမေးဆိုကိုမေးဘူးဆိုရင်တော့ဆရာကြီးကလည်းမေးဖို့မပေါ်ဘူး။ဟာပေးကြတာပေါ့ဗျာ။ကျွန်တော်ကလေမေးဆိုကိုတွေးရလို့တွေးရညာဆိုပြီးရုပ်တွေပါတွေဖြတ်ပြီးလက်ဖိတ်ဆိုင်မှာဆောင်းလို့ဆောင်း။ဟောចောင်းပေးရတယ်လည်းမသိဘူး။သူ့မောင်လေးចောင်းမှာသွားဆောင်းလို့ဆောင်းတော့ပြရအောင်ခတ်နေတာပဲ။ဖြစ်ရမယ်မေးရတယ်ဖြစ်ရမှာဟုတ်တယ်။နောက်ဆုံးတော့လေကျွန်တော်လည်းမထူးတော့ပါဘူးဆိုအရေးအယံမမြင်ရမယ့်အတူရုပ်တွေပါကြီးလည်းဖြတ်မနေတော့ဘူးတခါလေမေးသွင်းရင်ရှိုးဒီတိုင်းဖြတ်လျှောက်တာအဲ့ဒီမှာဗျာThank you.
ဘာကြီးထားလို့လဲခုရလိုက်မိတယ်လားမင်းမင်းကဘာလို့ဝန်ဝန်သားသွားတာလဲရောက်ကမာကြီးကကျွန်တော်နဲ့တွေ့ရင်လို့တယ်ဗျာဟုတ်တယ်အောက်မှာမလေရောက်ကမာကြီးနဲ့တွေ့တာကစောင်းရန်ရှောင်းရန်ဆိုပြီးသူကဆက်ရေးထားတာဘာဘာဘာလဲဘာလဲသူပြောတာဩဟိုစပင်းတက်တက်ရဲ့ညက်လာဖို့အဲဟိုကော်လာတောင်အင်းကြီးဝက်လာဖို့ဩနောက်ပြီးတော့သူ့အဖေကလိန်နာညာရာမကြိုက်တဲ့အတွက်ဘာပဲမေမေကောင်းသည်ဖြစ်သည်ဆိုးသည်ဖြစ်သည်အမှန်တိုင်းဖြေဖို့နောက်ပြီးတော့ဟိုသူ့အဖေကစီကန်းကြီးတယ်အဲ့တော့ဟိုတတိထားပြီးတော့အချိန်အတိကျလာဖို့အေးအဲ့ဒီမှာအရေးကြီးလာပြီအဲ့ဒီမှာအရေးကြီးလာပြီဟာဟာမမအင်တာဗျူးပဲဟုတ်တယ်ဟုတ်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်အတိုင်းမဲ့ကျွန်တော်ဖုန်းယူမယုံဘူးညကျွန်တော်တို့ချင်းအဆက်အသွယ်ရှိလားအထားမွေကျွန်တော်တို့ချင်းတန်ရုံးစင်ဘယ်လောက်ရှိလဲတခုခုအကွက်စင်ချင်းလို့ခေါ်လာအမျိုးမျိုးဖြစ်နေတယ်နော်ဒီလိုတော့ဟုတ်ပုံမရဘူးကွာအဖိုးရမင်းကိုအကဲခတ်ကြည့်လို့ခေါ်တွေ့ရမယ်ဖြစ်ရမယ်အေးမင်းစစ်ဆန်ကြီးပြည်လည်ရင်တော့မင်းအင်တာဗျူးအောက်မှာသိကြတယ်တုတ်တင်ရတော့ဇော်မျိုးနဲ့လွလွနဲ့အောက်မှာမဟုတ်ဘူးပေါက်တယ်ပေါက်တယ်သူ့အဖေကြီးကဘယ်လိုနည်းနဲ့မှကျွန်တော်လွလွနဲ့ပတ်စပေးမှာမဟုတ်ဘူးအဲ့ဒါသိကြတယ်เออไอ้ดิหลุมนี่ลืนๆเนี่ยไม่ย่าหลุงารู้สิมียောက်ล่ะไม่ถูกปูล่ะด่าเว้ยบ่ด่าจนด่าไอ้ตานี่ดีโหล่ะแกเปียวมึงเบรอตัวตุ่มาเลยตุลาไคเนี่ยมะแน่เพียงนี่แหละ12นายดีๆอายောက်ตัวมาบ่เนี่ยมึงนามเหรอซอမျိုးไหนဟုတ်ပါတယ်ခင်ဗျမင်းမိဘများကကြောက်မြတ်ပညာရှင်တွေဖြစ်ပြီးတော့မင်းကသင်္ဘောသားဖြစ်နေတော့ဆန်းသာกว่าဟုတ်ကဲ့ဟိုဒါတော့ရေကြီးရမျက်နှူရပါဘူးဒါกว่าရေကြီးရမျက်နှူရရှာအောင်မင်းကနွားလာဟုတ်ပါတယ်ခင်ဗျဟင်အော်မဟုတ်ပါဘူးခင်ဗျဟိုဒီလိုပါဟိုကျွန်တော်နဲ့အစဉ်ပြေမဲ့အလုပ်တခုကိုစူးစမ်းပြီးလုပ်ကြည့်ရအောင်ခင်ဗျအေးသင်္ဘောသားဆိုတာဝင်ငွေရတယ်လို့ကျောကလည်းရနိုင်တယ်ငါစိတ်မချအောင်ဟေး तू อ่ะအရက်တောင်မတောက်တတ်ဘူးနေမေးလို့လားမင်းနောက်ပါထဲမှာပြန်ထွက်မှာစို့ဟုတ်ကဲ့နေစမ်းမအောင်ပြီးခဲ့တဲ့အခေါက်ပြန်လာတော့ကစင်ကာပူလေစိတ်မှာမင်းကလေးအလှပြင်ပစ္စည်းတွေဝယ်လာမင်းဘယ်သူသွားပေးလဲตู่เอาล่ะไปยะเลยโอ้300แล้วใช่มั้ยตามมันแน่บาล่ะกว่าเออตะตะพยุงน่ะเว้ยแม่โอเคจนเรานอกส่วนเองเซ็นเงินมาเว้ยนาวปาเต้1เซตก็หรอအဲ့တော့ကျွန်တော်ဆရာကြီးကတော့လိုက်ပါတယ်ခင်ဗျာဆရာသမားတိတတာတော့မဆိုးဘူးပေါ့ကွာအေးမင်းပြောတဲ့မင်းဆရာဝင်းမော်ဆိုတာငါတပည့်ကွာပြီးခဲ့တဲ့ဘက်ကဒီကောက်အိမ်သွားတာပလင်းထောင်ကတွေ့လို့နရီးသုံးချက်နဲ့လက်တိတစ်ချက်တွေ့ခဲ့ရတယ်ငါနောက်ဆုံးတခွန်မေးမယ်မင်းငါသမီးနဲ့ရီငန်းနေလို့ဆိုဟုတ်လားဖြေးလိုက်နေပြာမင်းဝင်ပြပြမိဖြေးလေကွာမင်းယောက်ျားမဟုတ်ဘူးလားဟုတ်ပါတယ်ဘာဟုတ်တာမင်းယောက်ျားဟုတ်တယ်ဆိုဟုတ်တာလားငါသမီးနဲ့ကိစ္စဟုတ်တာလားပြောသားဟိုနှစ်ခုသလုံးဟုတ်တာပါဗျာကောင်းကွာဖေးကဒီလောက်ကြက်မှတ်နေတဲ့ကြားရဲရဟင်မင်းလည်းလားကောင်လေးကို့မကိုချောကလက်နဲ့လဲစားတဲ့ကောင်အမေနဲ့မြောင်ကိုလိုက်လိုက်ပြင်းနေမင်းဝင်ပါကြပြာမင်းမင်းတို့နှစ်ယောက်အပြင်းမှချင်းတွေးတာလူမြင်လို့မသိတော်ဘူးဆိုတာနဲ့နဲ့လည်းမမစင်နာမိရဘူးလားဟာတော်ပြီတော်ပြီကိုချိုးတော့နဲကုန်ပြီတင်နေခမပေးလိုက်အပြင်းမှတွေးတာမသိတော်ဘူးဆိုတော့အိမ်မှာတွေ့ဖို့ပြောတာဗျ။ဟေးဟဲ့လို့လား။ချောကလတ်မပါတော့တကားမဖွင့်ပဲမှ။
ွေများလေအញ្ញာကိုဇရိုက်ကြတာပဲညီမလေးတို့လိုမဟုတ်ဘူးမဟုတ်သားလို့ရှင်လေးပါဇက်ကပြက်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 နဲ့ဝတ်ကြနေရမယ်ကဲညီမလေးကိုပြောဖို့လားငရုတ်သီးမုံဆိုလို့ရှင်လေးဆိုင်ရှင်ကဘာမှမပြောထဲပလိုက်တော့တာပဲပြီးလို့ရှင်လေးဟိုဖိတ်ဒီဖိတ်ဟောဆင်ဒီဆင်နဲ့ไอ้ปอลิกูปิสิไม่หุบดอกเลยเบ้มันน่ะเหมียวจ๋ามามาซ้ําเลยมาหาติเลยไอ้นี่มาเลยซ้ํานี่จ้ะนี่มาเลยถ่ายมาเลยว่าเป้ๆๆเป้จ๋อ2ขุเนี่ยดีจังแท้ไปมั้ยเนาะอ๋อพี่ว่าอ๋อเหมือนตัวหมาอูนี่ติอ่ะมึงมาซ้ําลงเฉยเลยป่อเลยสุบิ๊กงั้นอย่าอีตองเนี่ยมีงงๆแล้วสุบิ๊กงบแทตองเลยพี่เนี่ยพี่ปิดตัวแล้วสุบิ๊กหิยแทตองซ้องจ๋าหิยสิเนี่ยบ้านเนี่ยเนี่ยสรุปไมค์เดียว2ปวยละวนตัวรอดาบ่อดิลูเฮ้ยกระเป๋าไหนวะฮะกระเป๋าอีล่ะดีล่ะยีรุ่นเดียวซีบูบ้านวนเนี่ยว้าเลยจ้ะบ่ลิฮะอ๋อนะจ้ะไม่ดีเลยกูจะใส่บ้านนั้นไม่ดีจ้ะเออเดี๋ยวจะไปกูจะใส่นี่ก่อนไปหาจุดไหนที่ขึ้นนี่ก่อนไปที่ตัวใส่เนี่ยเอาทุกเอ๊ะทุกเลยทุกเลยทุกเลยเข้าเลยเฮ้ยพี่มาลาพี่ก็ช้าหน่อยนะจีไซด์นี่แหละบ่ลิหอดล่ะหอดล่ะเฮ้ยไม่อ่ะเดี๋ยวกูอ่ะคลิปมาดิอ้าล่ะอ๋อชินก็อ้าล่ะไหนมาบ่จอกก็တော့เมียนแน่ใต้ပြောล่ะတကယ်ရတော့အိမ်ကနေစတဲ့တဲ့တောက်ရောက်ကြရဲ့လယ်ဘေးမှာလေငါလင်ပါဆိုပြီးတော့စောထားလို့ဖြစ်နေပြီဒီမှာနောက်ပဲစီမလေးတကားပြတာကြည့်ပြပါကျမတို့ဘလို့အစ်နဲ့နဲ့ထင်းနေလဲဟမ်အဲ့တော့ကျွန်တော်လက်တွေလာဖမ်းတာလေကျောင်းတောင်းတိုင်းမာတယ်ရဲ့ဟမ်ဝိုင်းခင်တော့ကလေမုံတာဝယ်စားနိုင်မယ်ပတ်ထားပတ်ထားဩဟုတ်ပါအာဝင်တော့လေရှင်းရကြပြောထက်တယ်မှာဘိုင်းဘူးမျိုးကျမစိတ်ဝင်တော့ကျမစိတ်ဝင်စားတော်တယ်တော်တယ်ပြောရဲရှိတယ်တော်တယ်တော်တယ်ဟုတ်ကြတယ်ဒီမှာဖြစ်နေတော့တွေ့တော့ဟုတ်ပါဘူးပြန်ပါဘာဝင်ပြောလို့လောလောအားကြည့်တယ်ဒီအစ်ကိုကဒီစသူ့လေးကိုစိတ်မစားတဲ့အားတက်ရောဟဲ့ရဲ့ချင်းဆိုင်တော်တော့ငင်းကြမှာပေါ့ဟိုရဆက်မှာကမြင်းကြမှာလေဟုတ်ပြောရငါအချွတ်ချွတ်ပြောလို့အကုန်သိပြီးပြီဟုတ်ကဲ့ငါပြောရအောင်။ဘာလို့လဲ။ဘာလဲကွာ။အပြူလေးတွေအရှက်ရအောင်ရမ်းတမ်းပြီးရှောက်ပြောမလို့ပါလေ။ဟဲ့အဲ့ဒီအပြူလေးတွေမလို့ရှင်းတရားနေတာမှလား။ကျောကျောဆိုင်ရှင်းကြောင်ကျုပ်သိတယ်နော်။ကျုပ်သိတယ်။မဟုတ်ပါဘူးကွာ။ဖီးအားစုမဟုတ်ဘူးကွာ။ငါရှင်းပြပါမယ်။ကဲမဟုတ်ဘူးခင်။အိမ်သာပြန်ခေါ်သွားစမ်းပါ။အိမ်ရောက်မှရှင်းကြပါ။ဒီကဇေယျမကောင်းလို့စိတ်ကြရတဲ့ဒါလည်းအိမ်ကြမှာရှင်း။ဒီမှာအိမ်မောင်ပြန်ခေါ်သွား။ပြန်ခေါ်သွား။ဒီမှာဒီမှာဘုမသားစီနားစီရွေးချက်ရှိနော်။ထဲဝါလေးနှမ်းနှမ်းနဲ့တိအောင်ပြန်လိုက်တာ။ဟုတ်တယ်။ဟုတ်တယ်။အဲ့ဒါကျွန်တော်ကျေးဇူးတင်တယ်။အာမဟုတ်လေ။အာနေတော့ငါရှင်းပါဒီကမ္ဘာတို့လည်းဒီကမ္ဘာတွေလည်းရှင်းရအောင်ဆောင်းမယ်ဟုတ်ပါဘူးဒီကမ္ဘာတွေတော့ဖန်ဆောင်းအောင်ရှင်းပါမယ်ဒီကမ္ဘာတွေတော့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 ရှင်းပါမယ်မမွေးရလေအရှင်လုံးကမဟုတ်တော့ဘူးချွေးအောင်ဆိုလို့ရှိရင်ပြဿနာရှာတယ်ပဲထင်နေတော့တာဟိုအခုကတည်င်းဟိုတည်င်းဟိုနင့်ကိုပြောလိုက်ရင်တည်င်းဦးကြီးပဲကဲပြောစမ်းပါဟာမပွင့်တယောက်လေနှလုံးကျွေးတွေရော20ဒိုးကျွေးတော့အကျွေးတွေအလုံးရောသမမွေးပြီးအခုသူ့တည်ပြီးရောင်းဖို့လုပ်နေပြီဟာလာအေးနင်းဟဲ့အဲ့ကောင်မစီမလေးငါရဲ့မုံကျွေးတွေရောပစာတတ်တချီတာရှိသေးတယ်။ငါ့ကိုလာရောင်းရင်အဲ့အတွေ့နဲ့နှိမ်ကိုထားလိုက်ကောင်းမလား။ဟာကောင်းတယ်ကောင်းတယ်ဒီမှာအခုလေ तू ဘိုင်းနာနေရဆိုတော့လေ तू တောင်းတဲ့ဈေးကိုမပေးနဲ့နော် तू ရတဲ့ဈေးနဲ့ရောင်းကုန်မှာ။ချွချွေးရေငါဒီလောက်လည်းမအပါဘူး။ဟွန်းမမွေမမွေ
မပွင့်ပါလားလာလာလာဟာအာချွန်းချွန်းကဒီနေ့ဘယ်မှမသွားပါဘူးလားဘယ်မှမသွားပါဘူးဟိုမမွေးကိုကူကြီးလုပ်ပေးအောင်လေဟာဒီလိုမမွေးကျမရဲ့ TV ကိုများအဲ့ဒါမမွေးများယူခြင်းမလားလို့ကျမကဒီတန်းနဲ့မိုးတွေချင်းကျင်လို့လေအဲ့ဒါဂျာချင်းရရင်ကို့လူအချင်းချင်းပဲရစေချင်လို့အဲ့ဒါကျမလာပြောတာဟေးမင်းကလည်းငါမှအဲ့ဒီလောက်ပတ်စံမရှိပါဘူးလေပြီးတော့ဒီလောက်အလုပ်တွေများတာငါမှ TV ကြည့်ဖို့လည်းအချိန်မရပါဘူးမမွေးကလည်းဟိုမက်ပွန် TV ကလည်းမြေလုံးလေးပါတယ်အကောင်းကြီးရှိသေးတာပဲဥစားယူနေလို့ရှိရင်ယူထားလိုက်ပါလားဟုတ်တယ်မမွေးကကျမ TV ကအကောင်းကြီးရှိသေးတယ်ယူထားလိုက်ပါလားအဲ့ဒါဆိုရင်ဒီလိုလုပ်ဟဲ့ဟိုနစ် TV ကိုငါ့စီမှာခဏထားလိုက်ပြီးရင်အခုလောတဲ့ပတ်စံတကောင်ယူသွားလိုက်ငါ့ကို6ချက်တူလို့ပြီးဖို့မမွေးကျမအဲ့ TV ကိုမယွင်းနိုင်ဘူးထင်ပြီးတော့ရှင်ကကျမကိုအပိုင်ရိုက်စားလောက်တာလို့ပြောတယ်ဟုတ်လားဘာမှအပိုင်ရိုက်စားလောက်ရမှာလေနေ့အပြင်မှာသွားပေါင်ဒီစေးရမှာမဟုတ်ဘူးဟုတ်ကဲ့ရှင်ကဘာကြားပြောတာရှင်တော်တို့ဘုသူစီကတည်ထားတယ် TV ခလုတ်တော့ငါတစ်ခါမှမနေဘူးလေမိမဟုတ်ပါလိမ့်မယ်ဟမ်ဒီကားရောတဲ့ပြောတာကားရောလေဒီကားတော့ပြောင်းလေမမွေသူကတော့မပြောပါနဲ့တော့မပြောပါနဲ့တော့ပြောလို့မရဘူးသူပြောနေတာနေမကြောက်ဘူးလားဒီမှာငါတို့ကလေကောင်းရောက်ကောင်းဝယ်လုပ်စားနေတာနော် TV မကြည့်နိုင်ရင်သာရှိတယ်သူများတွေလောင်းပစားလို့မွေးနေတာမဟုတ်ဘူးမှတ်ထားဖဲလီစားတာနေရလားချက်ကတော့ရေးစားတာနေရလားဈေးပေါင်ခွဲကငါးပေါက်တဲကဝယ်ပြီးတော့မူဟင်းငါးချက်ရောက်လာလဲကောင်းရောက်ကောင်းဝယ်လုပ်စားရတယ်တော်ရေးပြီးတော့မဈေးကြီးလို့မဝယ်နိုင်နဲ့တဲ့စကားတွေထည့်ပြီးတော့ထက်တာနဲ့ကောင်းရောက်ကောင်းဝယ်လုပ်စားရတယ်လားတော်မင်းပြားရင်အဆုံးမပြတ်တဲ့ဝယ်ไอ้ทางมันแท้ๆเลยเนี่ยโยเทครับเนี่ยก็ไม่เข้ามาลงท้ายเออเอาล่ะนี่เนาะนี่นะนี่ TV โง่มาไม่ไหวแล้วนี่มาห่มเนี่ยงาล่ะไม่สุดซ้อนเลยเนาะแม่ป่วยแล้วตะป่วยแล้วทีนี้ตาควายป่วยล่ะแม่ดีนะนี่เจ้าเดียวนี่งาอ่ะเป็นทําตีโหลเยอะนะแค่เนาะนี่มวยก็เดี๋ยวก็โลดฉับดีกว่ายาวได้ขอได้ครับไอ้เนี่ยนี่ก็ว่าทําได้แล้วงากูคิดดีนะกูเลยได้ชักกว่าตรงนี้เอาลงงาไม่เจ้าVery wonderful ပဲဟမ်ဟုတ်တယ်သူလည်းပြူစမ်းတယ်အရင်လည်းအံ့ဩဖို့ကောင်းတယ်ဇော်မျိုးနိုင်ကိစ္စကိုပဲကြည့်ပြဟင်အင်မတန်မှရှေးရကြပါတယ်အင်မတန်စီကံကြည့်ပါတယ်ဆိုတဲ့အဖိုးကြီးကအလံယူပြပြီးတော့ဒူးထောက်သွားပြီဗျာဟာဘောဒါပဲလေဇော်မျိုးနိုင်ရဲ့ကျိုးသားမှုဟုတ်တယ်ဇော်မျိုးနိုင်ရဲ့ဇွဲလုံးလာရှိမှုကြောင့်ပြဿနာကြီးအားလုံးကျော်လွားပြီအချစ်ဆိုရင်ခံစားကုန်ရပါဘူး။ဟုတ်တယ်။ဒီလိုဖြစ်အောင်စနစ်တကျပြုစုပြောင်းထောင်ပေးရတာဘာလို့လဲ။မင်းရကလေတော်ဘောကဒီလိုဖြစ်လာမယ်ဆိုတဲ့အစရတီတီသား။ဟုတ်တယ်။ခုကတီတီလေးပဲရှိသေးတယ်။ဒါတော့နေလင်းအောင်အောင်ချမ်းမြေရောဘာမှမင်းတို့စိတ်တမကြနဲ့။အောင်ဝေးဆိုတာတရင်လူတွေအတွက်ပဲကွာ။ဟမ်အဲ့တော့ငါတို့ချက်မှတ်ထားတဲ့ပြူဟာတိုင်းမင်းတို့ဆက်ပြီးကြိုးစားမယ်ဆိုရင်မမွေးဘယ်မှာမွေးလဲမိမကြီးကြောင့်ခေါက်ချွီချွီဟာဟုတ်ချွီချွီပြောင်းနေပေါ့ဟာလားဟမ်ဟုတ်ပါဘူးကျမမရှင်မရှိဘလတ်ဒေါခရရတဲ့မှတ်လေပြန်မခေါ်မချက်လိုက်တဲ့တိနေပြန်လာပေါ်မရဘူးဘာလဲရှင်ခေါ်စောင့်နေရလားတွေ့ရစ်ဆက်တယ်ရစ်ဆက်တယ်ဟိုရစ်ဆက်တယ်ဒူပါဒူပါဒူပါမင်းမဲအလို့တခုမရပြန်မလာပဲလောက်ရှာခိုင်းတာလောက်ရှာခိုင်းတယ်ဒီရေတို့အိုက်ဟိုက်မျိုးစောက်ခိုင်းတာမဟုတ်ဘူးချောလိုက်မခေါ်ဝင်နဲ့ကူချောကြာကြီးပြတာရတဲ့ရှင်းပါတော့ကစင်းမသွားနေရလေချောဘလောက်ကြီးအောင်ကြော်ဆိုခုခုသိလား
哎，妹妹呀，你出来看来大娘哩，都全家你阿妹。看见了，看见了，看见了，哥哥叫，哥哥叫，我老皮看来走嘞，出来，哥哥让他听见那哥哥的声音。出来，出来，那就电话给我姨，我那家里对嘛。哥哥，出来，出来，那哥哥那边对你，那先把弟弟，那，好白瓜，没人。好白瓜，不用了。看哪，看哪里，看哪里吧。那为啥你就不要这？啊，那你老不明白吗？哎呀，清楚了嘞，清，老来老来老来，哇！嘿嘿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 嘿都是你要给钱买完嘞，你要是弄完嘞，妈那你真看你家来去的。哦，妈那边弄没给的呀？那路边妈那记得在哪边？是？哦，就弄完嘞，没妈那边的买。妈那边的买就弄完是，俺们家漂不的，俺家都是叫妈看妈那路没呀没的。妈那路路路表来家来吃嘛嘞，这个咯，没么大只要也一年瑞水，我们妈来买。这哪来的？妈这不行了，哈的，出，放包装没？我这咱们买不买那路么吃嘛咯？哎，妈那表来的，这表让表奶奶的。好的好的，这妈来一路吧呗。爸爸皮皮，昨天你要帮妈查的是哪家？怎么没顾得了妈妈？谁在哪住？住到就睡在这里哦。妈包裹东西，昨天你是抢哪东西？怎么我来是抢哪了？包裹了。昨天你要六点钟别断了，这哪天的？谁别断家妈妈？好的。怎么来一路来转面？嗯，对咯，怎么罗哩？罗你要给啥？他们要么子？来转么票子呢？就啥子啦？哦，对搞了不呀？对搞了不？七德，七德，七德，你爱老豆骗你嘞？你阿爸在一道来着过，一路过，你一路是吧？一路，七德哥，七德哥，把路爷爷骂嘞。我在七德公家呀，七德公家一把过，光在七德地一把，七德哥，光我亲手摸，你把我在那座山边再搞大了。你别说没有没幸福怎么样？俺没有戏嘛。
那还没挨的嘛，没打完，没关系。谁用嘛？免死的呢？我来给他。谁让我阿龙搞你的表妹妹嘞？气得不个，你阿母的。就叫你让我没有了，你管？怎么能骗他？我说，他没钱。哎嘞。 อาณาลูกแบบนี้แต่ช้าจังจังแบบนี้มันไม่เลยยากไปทำไมกูว่าเราเนี่ยมันตะคุ่มเราไม่เจอเลยกูรู้เนี่ยว่าเลือดเธอพอยู่ไปหอดแต่มาเลือดเช่นเลยไม่ติดถ้าเราเนี่ยมันเส้นตาตาหมาบ่กูว่าเราเนี่ยมันเปลี่ยวเลยแต่ไม่พี่ยังเลือดมาไปเนี่ยมันส่งเปลี่ยนเป็นนักกูเปลี่ยวที่เกิดจากจะมามีอะไรส่งเปลี่ยนได้ฉันที่เจียนพี่รู้ตามมี เชนี่รู้ดีเลยสุดเลยกูว่าเราดีจังแบบนี้เส้นลานี่ละเอ๋ลี่ที่ลูกเกิดจะมีอยู่ตัวเราไม่กลีเดียวตัวพี่ว่าแค่นี้มาบ่เอ๋ลูกกูบอกกับเบสซาดายาอาลงเส้นเดียวชี้เส้นเส้นไหนไหมเนาะเห็นบุ้ยเห็นบุ้ยเฮ้ยเฮ้ยลูกยังไงล่ะเลยนี่มันเป็นแต่ไม่แต่อ๋อซอยซอยเอ๋ลี่เชนี่เอาใช่ไหมใช่ไหม กูเปลี่ยนอะไรออกมาเนาะน้องมาไปโอเคไม่มาเจอเราเพียบปลาลิ้นยาลิ้นเนี่ยดูจีเอ็มชิวเชนเนี่ยบอกเลยตัวสมมาฮะดีมาเป็นสี่จริงจังหลุดตีเราไหมนึกว่าเราลาเนี่ยเราเอาไว้จอดอ่ะไม่ถูกอะไรมาตีปลาลายกูมันไม่เจอแต่มาดูเล็กที่บุตรตัวดูแลเอ๋ลี่เอ๋จะไหนมาเลยฮะกันเดียดีใจพี่ปุ๊บสิมาทาร์ เฮ้ยที่มาคุปปุกูจังยังไงนะตาตุลูนามแต่สาวเก๋กว่าพับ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 พ
ada, sekarang ada. ดาบ่นี่ตุ๊ตุ๊ตัวเลยอยู่นี่เว้ยแล้วตุ๊ตุ๊ตุ๊ตัวตุ๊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 ต
ုတ်တယ်နင်းလေးအောင်လည်းချစ်တတ်တော့လေလက်ထပ်ပြီးသွားလို့ရှိရင်ကျမအနေနဲ့လည်းလွတ်လပ်သွားပြီဆိုတော့ဟုတ်ဟုတ်တာပေါ့ဟုတ်တာပေါ့ရောက်ကိကိစ္စတွေကိုကျမညင်းဝင်နေတာကြာပါပြီကိုထွန်းချစ်ရဲ့သာသနာပြုတဲ့လုပ်ငန်းတွေကိုပဲစောင့်ချပြီးလုပ်တော့မယ်လို့ကျမစိတ်ကူးထားတယ်ကျရှင်ရဲ့နေကမျက်မှန်ရုပ်ချွတ်လိုက်စမ်းမကိုစော်ဝင်အောင်အမှန်တရားတစ်ခုကိုဖုံးကွယ်ဖို့မျက်မှန်တစ်လက်ကမစွမ်းဆောင်နိုင်ပါဘူးနင်းပွင့်ဘာလို့ဆိုလိုတာလဲဟောက်တော့ကန်းတော့မတရှင်ရဲ့မျက်လုံးနေရအကောင်းပကတိရှိတယ်ဆိုတော့ကျမသိလိုက်လို့ပဲဟာကျွန်တော်စေးအောင်တော့တက်ခဲ့တော့ဆမ်းပါမဖြစ်စလောက်ထိခိုက်မိတော့တစိတ်ကိုတအေးလုံးပုံကြီးချေပြီးရှင်စိတ်ုံတက်ခဲ့အောင်မလားကျမလာတော့မှမျက်လုံးနေအုပ်ဟန်နေလို့ပြီးကျမကိုပြီးပြီးကြီးလိန်ခဲ့တာဒါမဲ့ရှင်ရဲ့စိတ်မတန်းစောက်ကမညာနိုင်ပါဘူးဟာဒီစောက်ကနှင်းပွင့်မှာကြံခဲ့တော့နှင်းပွင့်ဟဲ့ကျွန်တော်နှင်းပွင့်ကိုချစ်လုံးလို့အဆုံးရှုံးမခံနိုင်လုံးလို့ကျွန်တော်ကြံမိကြံခဲ့တာပါဗျာကျွန်တော်ချစ်ကိုနားလည်ပေးပါနော်ကျမနားလည်ပေးရမယ်အဲ့ရောကိုစော်ဝင်းအောင်ရဲ့ရှင်ရဲ့လိန်ကြမှုကြောင့်ကျမအချစ်ကိုစွန့်လွတ်ခဲ့ရတယ်ကျမကိုကျမအပြစ်တစ်ခုလို့ထင်ပြီးရှင်းစီမှာဘဝတစ်ခုလုံးပုံအပ်ဖို့အထိလူသိရှင်ညာဖြစ်ခဲ့ရတာအဲ့ဒါတွေကိုရှင်သိရလား
干干透马路，现在林娘屋里包庇，新兴官的呀，都看不见。这都庙里鬼没需要人，怎么？想拿来不要嘛啦？怎么想弄也怪不了我？现在不对，不都是有大难要路的呀？怎么来路的呀？路的要吧呀？你不知道我们千万地位，那他比的卡家，吃拉马呗，输了尿人家呢，怎么就那个啥的？到啥嘛够重要的？我估计给啥嘛？路基有先过来叫么啦？怎么过来叫我们啦？真的小辈吧，比呀！真的内部人不嘛？没有么大人，人家给来一个，真的够真的，点米别背吧你。这时候你要也试着他的介绍，真的不搞了，别再背吧没骗。什么？没对啊，也没欺负，所谓嘛，林娘母没有大母的那个，啊，结果也有了没骗男母出来，真好刚刚你都把我抱到旁边，为嘛恁不？哎，你罗林娘母来都嘛嘞？吃得的，天那路死的受到了。你不，你们比我吧呀？你们比我吧？我那里有啊，但是龙年我出去买过银的。哎，为什么好包的？那个人在给我非常干那包。哎呀，没错啊，啊，别人要了，没啥费的，我没没地的，没哪里要，比我没收入些喏。我啥费的嘛不爱，只有包包。哈哈哈！你那一弄的只有包皮过啊？啊，你那也是你，是得的。哦。啊，不会甜，过度的。我吃的那没那水果大了，我说甜的嘛。我卤了，苦嘛不对，水果我搞不。那水果才吃的那么多，不见你。那个，哦，你妈的，苦了，苦了，水果嘛对了，我这看你太苦了。哦，我也吃嘛，水果也吃嘛，对了，我们的水果嘛比我来甜。我一弄这个白萝卜，吃不腻嘛？在酒店呐，我不，那么好点的呀嘛，所以塞不塞啦？你开讲，对嘛？喏，像我们搞的，一样靠点哈，来得便宜，吃得那里白，我们都念苦的。那因为路米也那么多，苦不吃不吃，生血旁吐。嘿嘿嘿嘿嘿，你那里头你家里面管的好，没得我不管的，对不对？好的，这弄来不他妈了。现在我最高的路偏向哪边？后门了。哦吼！那么今朝那个高高帮我来进入高边的那个哎。哦哎。不好吗？刚看啥嘛？说了，现在谁笑他了？俺路边没说，现在谁偏高来嘛呢？啊，没我的，现在我光闹的啊！哎呀，敲你两爷，敲他！啊，郭三妹。啊，你也能叫一下？啊，要的谁不高？哎，我跟你，你弄丢的。嗯，那反正是丢了丢了。你呢？丢的那个啦，我嘛，我没弄过。好的，哥哥来看那家嘛，说的，爸妈放个汤修呢。妈，我有你妈留着哩，妈妈来一拿有你母奶油家。我来抱抱呗，抱抱呗。悄悄有你母奶油没？所以哥哩把桑他家。哈哈哈。来了，妈母爷，家外面人多的了。啊，够重的，
ช่วยลีแต่ผมไม่ใช่หนอมันทำไมมันช้าจังหนอมือไหลลงมือเช่นนี้ล่ะอามาลียูยูเปล่าเลยยาบาร์เลยสิมังงูบ้านเนี่ยยีนี่ล่ะพี่ยีนี่ล่ะถ้ายีนี่เด็ดลูกว่าพูดว่าอะไรช่วยเปล่าตาเปล่าบ้านเนาะช่วยแต่แต่เนี่ยกูไม่หูดำเหมือนนะเป็นข้ามาเปล่าหูเลยกูตีว่าละกูตีว่าเลยหูบ้านเลยกูเลยตีว่าเลยกวางลูกเช่นไรจะมาจังตีฮะตีด่าบ่เปล่าใช่ไหมกันนวลกับพี่อาตัวกูมันไม่นิสลูกูตีนี่นะพี่อาช่วยช่วยนี่เอาจากอันนี้บ้าละกูไม่อยากเชื่อมีอะไรมาตีกูเนาะข้างไหนก็เกิดเฮ้บ้าลูกไปดีอ่ะฉันว่าเราไม่พูดอะไรกันก็ทั้งหมดเยอะแล้วทั้งหมดจะมาส่งตีอะไรล่ะคุณสวยฉันว่าเรามาดีเลยพี่ฉันว่าเราวันละพี่อ่ะเนี่ยเรื่องมันตรงไหนรู้ไหมจะให้ฉันว่าเชื่อมีได้หรือเปล่าไม่คุณดีบารีอ่ะคุณบอกกรีบไปทายสูกูจะไว้มองมากาเว้และฉันต่อรับไว้กูสวนน้ำมาเลี้ยบีบ้ามีอาน้ำมาเลี้ยลิมาอีจ้าสีลาลูกฉันว่าเราเจ้าตัวตีนี้จ้าเราจ้าถ้าสโลชินคือนี่กูอยากเล่นแต่ชิมทาเราบ่นะฮะเขาเดี๋ยวกูสวยน้ำมาเลี้ยแล้วแต่เราชิมขันเอาอยู่ทั่วละไหนเนี่ยล้นหลุดลิแล้วแต่เนี่ยกูเลี้ยบีมาเชื่อสวยไปอย่างหรอเช่นเดียบีอ่ะเชื่อสวยใช่หรือวะเอาเช่นมีอยู่เชื่อยาบ้านะฉันว่ารู้หรอลิเสียใจเลี้ยบีมาดูเขาเชื่อที่สองนี่มาตีจ้าเลยไม่ได้ไม่ได้เลยเดี๋ยวพี่อ่ะพูดจริงมาจริงนะรู้จะมาคุยไรล่ะจะมาช่วยเธอหนิฮ่าไม่ใช่ไหมพี่คุยไม่ดีหรอกมาเจ้าจ้ะเอ้ตัวนี้พี่อยู่อยู่มาบ้างเอ้ยอยู่จริงจริงพี่พี่อยากรู้จ้ะเฮ้ยเขาทำไม่ด้วยพามาสิมูวันเนี่ยพี่อ่ะยิ่งมาเลยดิข้างซ้ายจะได้เดินลงสิตู้กูยืนตานะเนาะเฮ้ยแต่ยังกูยืนตานไหมสิกันยังไม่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 ฮ่าเนี่ยเนี่ยย้ายเดี๋ยวคุณมาที่ยังมาดูลูซงนงเลยอมาดีอ่ะแทบหนีย่าฮะก้าวเว้ยก้าวหน้าเว้ยนี่มาลีโอ้นี่มาลีอ่ะดอลีโหไม่ทันบ่าวเว้ยชื่ออะไรมาพี่อ่ะงั้นเนี่ยมาคุณรีจ้วนละละซินี่ดิกินดิบะโอ้มาแต่บ้านนี่มากูทุ่งจีดตัวได้ยังไอ้ยูดาเฮียเฮียไอ้คนนี้จูบพี่ทันเลยฉันว่าตู้เย็นเลยสาวไม่ตีมือเปล่าอ๋อแต่ตู้รู้พี่ไหมตู้เนี่ยมาแต่บ้านเองกี่สาวฉันรู้เลยอารมณ์ตีมือฉันเนี่ยพี่มาบ่โอ้โหไอ้กูทุ่งจีสวยลุยาที่มาแต่บ้านใจเนี่ยล่ะกูไอ้มาแต่บ้านอย่าชอบเลยเนาะกูโอ้ไอ้กูทุ่งจีสวยลุยาข่ายอะไรช่วยช่วยเอ๊ะดีมาสักอะไรเน้นเนลี่ที่ด่าลุยอลิว้าวไปแมงกิกิชิสยาอีย่าทำไมตีล่าเฉยพี่วุฒิมาเลยฮะฮอดอู้หูกูทุ่งจีสวยชิมไปแล้วกูลุยอยู่ฮอดเลยดีมาเย่มาดองมาตามูเวเนี่ยกูยังยิ่งผิดดอกไม่เนี่ยตุ้ยฮอดกูทุ่งจีสีด่าลุยชิมมาแต่บ้านใส่เบี้ยวเบี้ยวมาบ้าพี่我一出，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 我一出